အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာပီပီမန္တလေးရေးသားထားတဲ့ပါဆိုင်းရွာဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း၃ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။သူလိုက်နေတဲ့တမင်ဟာအနည်းဆုံးအချိန်၃၀ရက်ထက်မှရှိမယ်လို့ခန့်မှန်းထားတယ်။တမင်ဟာအထက်ဘက်တောင်ယူမှာမုတ်ဆိုးရဲ့ခြေတံကြားကဒီဘက်ကိုထွက်ပြေးလာခြင်းဖြစ်ပါရစေ။ဇော်ဆိုင်စုဖြိုးနေတဲ့တမင်ကိုအလွတ်မပေးချင်လို့တမင်နာကိုအတင်းလိုက်လာရင်သူ့လူများနဲ့အဆက်အသွယ်ပြတ်သွားခြင်းဖြစ်တယ်။သူလိုက်ရင်တမင်ဟာဒီတော့ဆက်မှာပြောက်ွယ်သွားပါရည်တော့ဟာချုံတွေထူထက်တယ်လမ်းတွေလမ်းမွားလေးများကမျက်စိလဲကျန်စရာအပင်ကြီးများရဲ့အရေးကြနေရလဲဖြစ်လို့အလင်းရောင်အားနေတယ်ဇော်ဆိုင်တနက်ကိုအတင့်ရွယ်ရင်ခြေတန်လုံးလုံးဖြစ်ထိုတော့ရဲကိုတိုးဝင်လာခဲ့ပါတော့တယ်ဒီလိုတိုးတိုးလာရင်အရွက်သေးခြုံကြီးတစ်ခုနောက်ွယ်မှာတီတိုးညီးတွားတဲ့တချို့သူ့ကြားလိုက်ရလို့ခြေလမ်းတွေတုန်ကနေရက်တန်သွားတယ်နေလုံးကြီးကတောင်ွယ်ကိုခေါင်းထိုးစဉ်စားပြုနေပြီမကြခင်အလင်းရောင်အားနေလာတော့မယ်။ဒါပေမဲ့ယနေ့ဟာလာပညာမှုတွေးပူစရာမရှိဘူး။ဇော်ဆိုင်ထိုးချုံအခွဲရဲ့အနောက်ကိုချောင်းကျင်းလိုက်ပါရယ်။ချုံနောက်မှာချက်နလန်ထနေတဲ့ဇုံတွဲတွဲကိုတွေးလိုက်ရတယ်။ငယ်ရွယ်နှုတ်ပြော်တဲ့ချစ်သူလင်မယားနှစ်ဦးပင်ဖြစ်လိမ့်မယ်။မိမငယ်ကသူမရဲ့ချစ်သူကိုတွန့်ဖယ်နေရင်ညှိတွားတယ်။ပါဆိုင်ရွာမှာချက်စာကျင်းစာလင်မယားပင်ဖြစ်ပါရယ်။ဟင်းကွာ။တောကြီးထဲမှာမတင်တော့ပါအောင်မတူရဲ့အိမ်ပြန်ချမယ်လေနော်။အနုကလည်းကွာလင်မယားပဲဖြစ်နေပြီခဏလေးနေပါဦး။ငါချစ်ချင်လို့ပါနော်အနုလူငယ်ကသူ့ရဲ့ဇနီးကိုပွေဖက်ကချုံရဲ့အခြေမြေပြမှာတွန်းလဲလိုက်တယ်။အိုးမာတူဟာအိုးလူငယ်လင်မယားစုံတဲ့တွဲပါလား။တောထဲလာပြီးအချက်နလန်ထနေကြတာ။မိမငယ်ရဲ့အဝတ်တို့ကလူငယ်ကြောင့်ဖျူဖျဲဖြစ်နေပြီးမမြင်အပ်တဲ့အလာတရားတော့ကအလင်းပြော့ပြော့မှစိတ်လောရှားဝင်ရဇော်ဆိုင်မြင်တွေ့လိုက်ရတယ်။သူမဝတ်ဆင်ထားတာကပခုံးတစ်ဖက်ပေါ်တင်တိုင်းအင်ဂျီဖြစ်ပြီးဒါပေမဲ့အင်ဂျီကနေရာမှမရှိတော့ဘူး။ရိုးရာချက်ခုံချီတဲ့စကတ်မှလေဒူးထက်ကိုတွန့်နေပြီခတ်ချီပြီဇော်ဆိုင်မျက်လုံးတွေကကမာလီအလှတရားများမှမျိုးဝင်ကအယောင်တလက်လက်ထွက်လို့နေတယ်တမင်မလိုက်ခင်ကတောက်ထားတယ်ခက်ပြင်းပြင်းဝိုင်ဟာယခုမှတကူပြလိုက်ပြီလားမသိဘူးသူ့အသွေးသားတွေစူပွက်လာစေတယ်သူ့အာခေါင်းတို့ခြောက်ကပ်လာတယ်ခါးကြမ်းမှဝိုင်းဘူးကိုအသက်မထွက်အောင်ဖြုတ်ယူပြီးမောတောင်းလိုက်ရင်မြင်ကွင်းကိုမလွတ်စတဲ့အခြေအနေမိတယ်မိနစ်နှဲငယ်ကုန်လွန်သွားလိမ့်ပြီချုံနောက်မှာဇုံတွဲကလဲလျောက်နေရာမှာထားလိုက်ကြပြီးကပိုးကယူဖြစ်နေအဝတ်တို့ကိုပြုပြင်ဝတ်ဆင်လိုက်ကြတယ်။လူငယ်ကသူ့ရဲ့မိန်းမကိုဖတ်ပွေရင်နှစ်ဖူးပြင်ကိုအနမ်းတစ်ပွင့်ချွေလိုက်ပြန်ပါတယ်။မိန်းမငယ်ကလည်းသူ့ရဲ့ယောက်ျားကိုအသာအယာပြန်နှမ်းတယ်။နမ်းပြီးမှစိတ်ဆိုးချင်အောင်ဆောင်ပြီးသူမရဲ့ယောက်ျားကိုဟွန်းဘာမှလည်းမသိဘူးလူစိုးရွာကိုဒီတိုင်းမပြန်ချင်ဘူးကွာရေအိုင်မှာရေချိုးပြီးမှပြန်တော့မယ်။အခုအနူးလမ်းမလျှောက်ချင်တော့ဘူး။အဲ့ဒီရေအိုင်ထိနောက်ကျောပိုးပြီးခေါ်လူငယ်ကသူ့ရဲ့ချစ်စနီးရဲ့နှစ်ဖူးကိုမနှံ့အောင်ခပ်ဖပလေးထုတ်လိုက်ပြီးသူ့ရဲ့ကိုယ်ကိုကိုင်းပြလိုက်တယ်။မိမငယ်ကထိုလူငယ်ရဲ့ကြောပေါ်ကိုလိုက်ပါသွားပါတယ်။လူငယ်ဟာသူ့ဇနီးကိုယ်ကိုပေါ်ပါစွာတိုက်ပိုးသွားခြင်းဖြစ်တာကိုတွေ့ရတယ်။ခွန်အားကောင်းတဲ့ပါဆိုင်လူငယ်ပင်ဖြစ်မယ်။ဇော်ဆိုင်ငေးမောနေမိတယ်။သူ့အမဲလိုက်နေတဲ့တမင်ကိုပင်မေ့လျော့သွားပြီ။သူ့စိတ်ဟာမူမမှန်တော့ဘူး။ဖောက်လဲဖောက်ပြန်ဖြစ်နေတယ်။သူ့ရဲ့မျက်လုံးထဲမှာမိမငယ်ရဲ့အလားတရားတွေကိုသာမြင်အောင်နေတယ်။ဇော်ဆိုင်ဒီတော့ကိုချိန်ချိန်သွားလာပူနေလို့ထိုလင်မယားထွက်သွားတဲ့ရေအိုင်ငယ်ကိုသိနေပါရဲ့မိုးများချိန်တောင်ကျရေတို့ကြံ့နေခဲ့တဲ့ကြောက်ရေအိုင်ငယ်ပင်ဖြစ်မယ်ရေအိုင်ကကြည်လင်ပြီးတော့မျက်နှာပြင်ရှက်ပြေခန့်အဝင်းကျယ်ရှိတယ်လရအောင်မှာအဝတ်ပုံမပါတဲ့မိမငယ်ဟာဘလို့ရချိုးမလဲကိုသူကြည့်မြင်လို့စိတ်တပွားပွားပေါ်လာပြန်ပါရဲ့သူစိတ်ထဲမှာအိမ်အောင်ရှိတဲ့မိမငယ်ကိုမပြစ်မတင်တာကိုမေ့လျော့ထားလိုက်တယ်ဇော်ဆိုင်ထိုလူငယ်လင်မယားရဲ့အနောက်ကိုလိုက်သွားရင်ဆုံးဖြတ်လိုက်တယ်သူတိတ်တဆိတ်လိုက်သွားပါတော့တယ်သူတတိထားမိတာကတော့ဒီနေရာကပါဆိုင်ရွာနဲ့မဝေးတဲ့ပါဆိုင်ဧရိယာအတွင်းရောက်နေခြင်းပင်ဖြစ်တယ်။ဇော်ဆိုင်တပင်ကြီးတပင်ရဲ့ပင်စရအကွဲမှာရေအိုင်ငယ်ကိုချောင်းကြည့်လိုက်ပါရီ။သူထင်မြင်တွေးတောထားတဲ့အတိုင်းပဲလူငယ်လေးများကစိတ်လုတ်ကိုလို့ရေအိုင်မှာကိုလုံးတီးရေချိုးနေကြတယ်။တအုပ်ကိုတအုပ်ရေဘက်ကချက်ကြည့်စင်နေကြတယ်။ရေကအိုင်ချီကိုပင်ထိုးဖောက်မြင်လာအောင်ကြည့်လည်နေပါရီ။နေရောင်ဝင်သွားလို့လရိတ်ကရေအိုင်ငယ်ကိုကောင်းစွာအလင်းပေးထားတယ်။ဇော်ဆိုင်အရာအလုံးကိုကောင်းစွာမြင်တွေ့နေရတယ်။သူ့နှလုံးသားအစမတန်တဒိန်ထိန်ခုန်နေတယ်။အသေးသားလေးကဆန္ဒတစ်ခုကိုလေချောင်းဝါမှဇုံကန်ထွက်မလာအောင်နှကန်းကိုရှာဖြစ်တက်နေရတယ်။ဒုအခိုင်ရေအိုင်ငယ်ရဲ့အထက်ဘက်တနေရာမှာအတန်တစ်ခုထွက်ပေါ်လာပါတယ်။ထိုအတန်ကိုဇော်ဆိုင်သာမကရေထဲမှာရေစင်းချိုးနေတယ်။လူငယ်လင်မယားပါကြားလိုက်ရခြင်းပဲ။ရေအိုင်ထဲမှာလူငယ်ကထိုအတန်ကိုကြားရပြီးမျက်လုံးတွေတောက်ပြောင်လာပါတယ်။လူငယ်ရဲ့မျက်လုံးဆောင်ကလရောင်ရဲ့အလင်းပြောင်မှုကြောင့်လားမသိဘူး။တိတာစွာတောက်ပဝင်းပြောင်လာပြီ။အနုဒါတမင်တကောင်ရဲ့အတံပဲ။ကိုတို့တော့ရွာပြန်လာပြီထင်တဲ့အနုရဲ့။မာတူဘာလို့မလို့လဲ။တမင်လိုက်မလို့လား။မိမအတွက်အားရှိစေမယ်။တမင်ဝမ်းနွမ်းသားလေးကျွေးကြလို့ပါ။
ခဏပဲမကြဘူးအနုကိုသမီးရဲ့တင်းနီယာကိုနန့်ခံလို့ရနေပြီဒီဟာပဲစောင့်နေနော်လူငယ်ရပြပြောဆိုဆိုရေထဲမှာပုံတက်လာပြီးအဝတ်တွေကိုအမြန်ဝတ်ပြီးထွက်သွားတယ်မိမငယ်ကလည်းတားမြစ်လိုဟာမရှိလို့ထင်ပါတယ်ဆက်မပြောတော့ပဲနေလိုက်တယ်လူငယ်ဟာသူ့လှုပ်ချင်တာကိုစိုးအတင်းလှုပ်လို့ရှိရန်တူပါတယ်ဇော်ဆိုင်ထိုးလူငယ်ထွက်သွားရကိုလိုက်ကြည့်မိတဲ့အခါအံ့ဩသွားတယ်လူငယ်ကတမင်ကိုအမဲလိုက်ရန်ဘာလက်နဲ့မှယူဆောင်သွားခြင်းမရှိရကြောင်းပဲပြေးလွှတ်သွားတာကလည်းတော်ရိုင်းတလိမ့်ဆန်တကောင်ပမာလှည့်မြန်လုံးပင်စဇော်ဆိုင်ရေအိမ်ဘက်ကိုပြန်ကြည့်လိုက်တယ်မိမငယ်လေးဟာရေထဲမှာတက်လာပြီးအဝတ်တွေကိုကောက်ယူဝတ်နေပြီဖြစ်ပါတယ်လာရောက်အောင်မှာမဲမပြိုလေးရဲ့လှပတဲ့ရှိုက်ကြီးဖုန်ငယ်အသွေးသွေးကိုဇော်ဆိုင်ကြည့်မဝအောင်ဖြစ်နေတယ်တမင်လိုက်သွားတဲ့လူငယ်ဟာဘယ်နည်းနဲ့မဆိုကြလိုက်အောင်မှဖြစ်တယ်ဒီနေရာထဲမှာလူသားဆိုလို့သူနဲ့မိမငယ်တို့လင်မယားသာရှိနေရမဟုတ်ပါလားအခုသူမရဲ့ယောက်ျားကထွက်သွားပြီဆိုတော့ဇော်ဆိုင်ဝိုင်ပူးတဲ့ကလက်ကြံဝိုင်တွေကိုအကုန်စင်မော့တောင်းလိုက်တယ်။လေချောင်းဝမတဆင်ပူနွေးတဲ့ဝိုင်တွေကအသွေးသားများမှဆုပ်ယူသွားပါတယ်။သူ့ရဲ့တကူလုံးကလည်းတနာရာကားတို့စူဝီလို့လာတယ်။သူတနက်ကိုခြားထားခဲ့ပြီးမိမငယ်လေးထံကိုခြေတန်းလုံးလုံးနဲ့ရှောက်သွားတယ်။မိမငယ်လေးကသူ့ကိုကြောပေးပြီးအဝတ်တွေကိုခြေသေးတက်နေတယ်။ဇော်ဆိုင်ရောက်လာတာကိုသတိမထားမိဘူး။ဇော်ဆိုင်မိန်းကလေးရဲ့နောက်မှာတိုင်ဖက်လိုက်တယ်။မိန်းကလေးကထိတ်လန့်သွားတယ်။အမေဘယ်ဘက်သူလဲ?မင်းကလေးကဇော်ဆိုင်ဖတ်ထားတာမှလှည့်ကြည့်လိုက်တယ်။သူမအံ့ဩထိတ်လန့်ကြည့်စွာဖြင့်အော်ဟစ်လိုက်ပါတော့တယ်။အမလေးမာတူရေမာတူမင်းမငယ်လေးကသူမရဲ့ယောက်ျားကိုအော်ခေါ်လိုက်ပါတယ်။ဇော်ဆိုင်ကသူမရဲ့ဗဇက်ကိုသူ့ရဲ့လက်ဖွားချမ်းကြီးနဲ့အတင်းပိတ်လိုက်တယ်။ပြီးနောက်မင်းကလေးကိုအတင်းနှမ်းရန်ကြိုးစားတယ်။မင်းကလေးကရုန်းကန်တယ်။ဇော်ဆိုင်ရုန်းပါလိမ့်ပြီ။မင်းကလေးရဲ့အပေါ်အင်ကြီးကိုဆုပ်ဖြဲပြစ်တယ်။မင်းကလေးကအတင်းညှန်းဆန်ရုန်းကန်နေတယ်။ဒီချိန်မှာမင်းကလေးကသူမရဲ့အားရှိသမျှရုန်းကန်ရင်ဇော်ဆိုင်လက်ကိုသူမရဲ့ပဇက်နဲ့ကိုက်လိုက်ပါတော့တယ်။ကောင်းမကဲဟာဇော်ဆိုင်မိမငယ်ရဲ့မျက်နှာကိုလွှတ်ရိုက်ထိလိုက်တယ်။အားပါတယ်ဇော်ဆိုင်ရဲ့လက်ပြန်ရိုက်ချက်ကြောင့်မိမငယ်လေးအနုကမြေပေါ်ကိုပုံပုံလေးခွေကျသွားပါတော့တယ်။ဇော်ဆိုင်လက်မှတန်ရန်ကိုကြည့်လိုက်တယ်။သွေးပင်စို့နေတယ်။သူမြေပြင်ပေါ်မှာလဲကျနေတဲ့မိမငယ်လေးကိုပွေ့ချလိုက်တယ်။ထို့နောက်ကုန်းမြင့်လေးပေါ်ခေါ်သွားတယ်။သူရဲ့တနက်ရှိရာကိုခေါ်ဆောင်သွားခြင်းဖြစ်ပါတယ်။အပင်ချင်းရင်မှာသူမိမငယ်လေးကိုအသာရချလိုက်တယ်။တတိမိနေတဲ့အနုကမြေပေါ်မှာဆင်းဆင်းလဲကျနေတယ်။ဇော်ဆိုင်ကမင်းမငယ်လေးကိုကောင်းမစပြီးခြေဆုံးကြည့်ရင်းနဲ့သဘောခွေနေတယ်။သူအောင်သေးအောင်သားစရန်အတွက်အနုရဲ့ကိုလုံးနှစ်ဘေးမှာဝင်နေလိုက်ပါတယ်။အနုရဲ့ကြောပြဲနေတဲ့အင်းချီကိုချွတ်ရန်အနုရဲ့ကိုလေးကိုမလိုက်ပါတော့တယ်။သူအကိုက်သူ့ရဲ့နောက်မှာအရေးကြီးတစ်ခုသူ့ထံအောင်ကျလာတယ်။ကြီးမားတဲ့အရေးကြီးကြောင့်သူအလန့်တကြားအနောက်ကိုလှည့်ကြည့်လိုက်တယ်။ဟာ?ဝင်ဝင်မလွေကြီးမှန်ပါတယ်။သူ့ရဲ့နောက်မှာဒေါသမျက်လုံးတွေဝင်းဝင်းတောက်နေတဲ့ဝင်းပလူကြီးတကောင်ရောက်နေတယ်။ဇော်ဆိုင်မတက်ထားရလိုက်တယ်။သူ့ရဲ့တနက်ကိုလှမ်းကြည့်လိုက်တယ်။တနက်ကအပင်ချေမှာထောင်းလျက်သားရှိနေပေမဲ့သူ့ရှိရဲ့နေရာနဲ့လှမ်းနေတယ်။ဒါကြောင့်သူဟာဝင်းပလူကောင်ကိုရင်ဆိုင်ရန်ခါမှချိတ်ဆွဲထားတဲ့အမဲလိုက်ဓာတ်ကိုဆွဲထုတ်လိုက်ပါတယ်။သူလဲဓာတ်တော့ဝင်းပလူကောင်ကဇက်ကနေသူ့ကိုခုံအုပ်ကုတ်ချက်လိုက်တယ်။ဇော်ဆိုင်ခုံအုပ်လာတဲ့ဝင်းပလူကိုဓာတ်နဲ့ပတ်လိုက်ရင်ရှောင်တိန်ပါတယ်။ဒါပေမဲ့ဝင်းပလူရဲ့လှည့်မြန်မှုကြောင့်သူ့ရဲ့လက်တစ်ဖက်ကုတ်ချက်ခံရကအင်ဂျီစာပြေးထွက်သွားတယ်။အသားစားတချို့ပြေးထွက်သွားပြီးသွေးများထွက်လာတယ်။သူ့ဓာတ်ချက်လည်းလွှဲသွားတယ်။ဝင်းပလီကနောက်ထပ်တစ်ချိန်ထပ်ပြီးတော့တိုက်ခိုက်ပြန်ပါတယ်။ဒီတကဇော်ဆိုင်နာကိုအတော်လေးဆုပ်ပေးလိုက်ရတယ်။မဆုပ်လို့မရဘူး။ဝင်းပလီရဲ့ရှေ့လက်တဲကသူ့မျက်နှာကိုထပ်မံကုတ်ချက်သွားပြီးမဟုတ်ပါလား။ဇော်ဆိုင်ရဲ့မျက်နှာသွေးတွေမြင်မကောင်းအောင်ယိုစီးကျနေတယ်။ဇော်ဆိုင်အတော်ကလေးနာကျင်နေပြီ။သူ့အစွမ်းကုန်ခုခံကာကွယ်ရတော့မယ်။ဝင်းပလီဟာသူ့ရဲ့တိုက်ခိုက်မှုထိရောက်သွားတာကြောင့်ထင်ပါတယ်။ဦးဟစ်လိုက်တယ်ဝင်းပလီတန်ကတော်လုံးညံသွားတယ်ဇော်ဆိုင်သတိထားရပြီဝင်းပလီဆိုတာကတကောင်လေးနေထိုင်ခဲ့တယ်ထိုတန်ကသူ့ရဲ့ဝင်းပလီအုပ်ကိုခေါ်ယူခြင်းဖြစ်နိုင်တယ်ဇော်ဆိုင်ဓာတ်ကိုဘယ်ညာပြောင်းကစားတယ်ဝင်းပလီကလည်းဇော်ဆိုင်ကိုကြည့်နေတယ်မကြပါဘူးဝင်းပလီကဇော်ဆိုင်တန်တဟုန်ထိုးပြေးဝင်လာပြီးကြိုက်ခဲ့တယ်ဝင်းပလီကဇော်ဆိုင်ကိုအဆုံးသက်တိုက်ခိုက်ရန်ပြေးဝင်လာခြင်းဖြစ်ပါတယ်ဇော်ဆိုင်ပြေးဝင်လာတဲ့ဝင်းပလီရဲ့ညာဘက်ကိုရှောင်တိန်ရင်ဓာတ်နဲ့လှမ်းထိုးလိုက်တယ်ထိသွားတယ်မိမိရထိုးမိသွားပြီဒါဟာဝင်းပလူရဲ့နောက်ပေါင်ရင်းမှာတန်လန်းပါသွားပါတော့တယ်ဝင်းပလူဟာနာကျင်စွာအော်ရင်အရှိန်ပြဲလဲကျသွားတယ်ဇော်ဆိုင်အချိန်မဆိုင်တော့ပါဘူးဝင်းပလူလဲကျသွားတဲ့သူ့ရဲ့တနက်ရှိရကိုအလစ်အမြန်ပြေးထွက်သွားတယ်တနက်ကသူ့နဲ့ခြေလန်းဆယ်လန်းစာများဝီးနေရမဟုတ်လားတပင့်ချင်းကိုရောက်တဲ့အခါတနက်ကိုယူပြီးဖြစ်ခတ်ရန်ဝင်းပလူဘက်ကိုသူလှည့်လိုက်တယ်ဟင်ဝင်းပလူမရှိတော့ပါလားဟာကောင်မလေးလည်းမရှိတော့ဘူးလှည့်မြန်လုံးပင်စွာဝင်းပလီဟာကောင်မလေးကိုကန့်ချီပြီးတော့ပြေးနေပြီ။သူတနက်နဲ့ချိန်ရွယ်ရင်ရှာဖွေတယ်လုံးဝမတွေ့ရတော့ဘူး။ထိုအခါသူ့ရဲ့အနောက်မှာခြေတံများကိုကြားရလို့လှည့်ကျင်းလိုက်တဲ့အခါသူ့ရဲ့မုတ်ဆိုးဖော်များကိုတွေ့ရတယ်။
ဟာကိုစောဆိုင်တန်းရရထားရဲ့ဟဲ့စောဆိုင်စိတ်ကိုရှော့ချလိုက်တယ်အခုမှသူ့သဘောပေါက်သွားတယ်ဝင်းပလီကောင်ကသူ့လူတွေရောက်လာတာကိုချုပ်တင်အနံ့ရနေပုံပဲဒါကြောင့်ဆက်မတိုက်ခိုက်တော့ပဲမိမငယ်ကိုခေါ်ယူထွက်ပြေးသွားခြင်းဖြစ်မယ်ဝင်းပလီတန်တွေကတောရဲ့နေရာအနှံ့ပြားမှာထွက်ပေါ်လာတယ်အော်စုလိုက်အော်ဟစ်လိုက်တဲ့ဝင်းပလီတန်တွေကမုံဆိုးအော်စုကိုတုံရင်ထိတ်လန့်သွားစေတယ်စောဆိုင်ကခေါင်းဆောင်မုံဆိုးငါတို့ဒီနေရာကနေအမြန်ထွက်မှဖြစ်မယ်။ဒီနေရာကဝင်းပလီတွေရဲ့စကြက်ဖြစ်နေတယ်။အောက်စုလိုက်ရောက်လိုက်ငါတို့မခုခံနိုင်ဘူးသွားကြစို့။အမှန်တော့ဇော်ဆိုင်ကထိုနေရာမှာကြကြမနေကျင်တော့ပါဘူး။သူ့ရဲ့ရုံမှမှုကိုသာကျန်တဲ့မုံဆိုးတွေသိရှိသွားပါကသူ့အတွက်ကန့်ဆိုးလိမ့်မယ်။နာခဲလူမျိုးစုရဲ့အကြီးဆုံးပြစ်ဒဏ်ဖြစ်တဲ့ခေါင်းပြတ်ကွက်မြတ်ခြင်းခံရမယ်။မိမငယ်ကိုအတ္တမဇော်ကအနိုင်ကျင့်ရန်ကြိုးပမ်းမှုသူ့ကျူးလွန်ထားတယ်မဟုတ်ပါလား။မုံဆိုးဖွဲ့ကဇော်ဆိုင်ကိုကြွဲခေါ်ပြီးထိုနေရာမှာထွက်ခွာသွားတယ်။စောဆိုင်ရဲ့ရင်ထဲမှာတော့စားရကာနီမှာအစာလူခံရတဲ့ခွေးစုပ်ပမာပဲအစာလဲအလူခံရအကိုက်ခဲလဲခံရလို့သူ့အသေးဝယ်အခဲကြီးမှာတော့မဟုတ်ဘူးတားကောင်လူပွဲမကျန်းပါမီတရက်အလူမှာရွာမှာပြိုင်ပွဲဝင်နေရကိုအခေါင်ရွာလူကြီးတွေနဲ့မုတ်ဆိုးကောင်းဆောင်တို့ကတစ္ဆာပေးပွဲကျန်းပါပေးတယ်တစ္ဆာပေးပွဲဆိုတာကတားကောင်လူမဲ့သူရဲကောင်ပြိုင်ပွဲဝင်နှစ်ယောက်ဖြစ်တဲ့နေထက်တဲ့မူတီတို့ကိုရွာလူကြီးတွေကပြိုင်ပွဲဝင်ချင်းချင်းမပြစ်ခတ်ရင်တစ္ဆာပေးခြင်းဖြစ်တယ်တားကောင်လူတဲ့အခါတောင်းတဲ့တူအမဲလိုက်ဧရိယာအတွင်းအတူတွေ့ဆောင်ကြတဲ့အခါရုံမှာကောက်ချက်ချင်းမပြူရအောင်လူအချင်းချင်းချောင်းမြောင်းပြက်ခတ်ခြင်းမပြူရအောင်မုံဆိုးတို့ကနောက်တစ်ချိန်မှာရွာရဲ့ကာကွယ်ရေးကိုအပြေးဝတာဝန်ယူရတဲ့စည်ရေးတာဝန်ခံများဖြစ်လာမှာမို့စီးလုံးညီညွတ်ကြရမယ်အနိုင်ရယူလူစိတ်ဖြင့်ရုံမှာပါကတည်ရန်ပေးခံရမှာဖြစ်တယ်တားကောင်လူပွဲနဲ့ပတ်သက်တဲ့စီမံစည်းကမ်းတွေကိုခေါ်ယူပြောဆိုတဲ့ပွဲဆိုရင်လည်းမမပါဘူးတက်စာပေးပွဲမှာညစာနဲ့အတူတီတရက်တို့ကိုလည်းတောက်တွန်းခွင့်ပြုထားတယ်။နေထက်တဲ့မူတီကိုတစပွဲတဲ့အတူတဲခင်းကျွေးမွေးပြီးအရက်ကိုတယောက်လက်မောင်းတယောက်ချိတ်ဆက်ပြီးတော့အတူတောက်စေတယ်။မူဒီယာမိုးဆိုးကောင်းဆောင်ဇော်ဆိုင်ရဲ့တပည့်ကျော်ဖြစ်တယ်။ခနာကိုကလည်းထွားချိုင်းတန်ပါတယ်။စိတ်တဲ့ကြံ့ခိုင်မှကြောသူလည်းဖြစ်တယ်။အတက်ပေါ်အထိုးကိုကျွမ်းကျင်တယ်လို့အမဲလိုက်ပညာရက်ကိုဇော်ဆိုင်နေပါကျွမ်းကျင်သူဖြစ်တယ်။ပြီးနောက်မူဒီယာအခောင်းရဲ့သမီးဖြစ်တဲ့ရောက်ကရှာမလေးရှင်သွေးငယ်ကိုတစ်ဖက်သက်ချက်ချိုင်နေသူလည်းဖြစ်ပါတယ်။ဒါပေမဲ့မူဒီယာရှင်သွေးငယ်ကိုကြောက်ရလို့ဖွင့်မပြောရဘူး။သူချက်ချောင်းကြိုက်ချောင်းကိုတော့မူလာတိုင်းတောက်ပေါ်တောက်ဖက်များကိုရင်ဖွင့်လင့်ရှိသူတယောက်ပင်ရွာရှိမုံဆိုးများဟာမိမိချက်သူကိုရလာတဲ့အမဲကောင်မှာအသေးကိုလာပြီးပေးလေရှိတယ်။မူဒီယာရှင်သွေးကိုမပေးရတဲ့အခါရှင်သွေးအဖအခောင်းကိုသူရလာတဲ့တားကောင်ရဲ့အသေးကိုအမြဲလာပေးလေရှိပါတယ်။နေထက်ရောက်မလာခင်ကတော့အခောင်းဟာအမဲလိုက်တော်တဲ့ရွှေရှားကောင်းတဲ့မူဒီကိုသူ့ရဲ့သမီးကြိုက်ပါကသဘောတူတယ်လို့ပွင့်လင်းစွာဆိုထားပူတယ်။နေထက်ရောက်လာတဲ့အခါအခောင်းရဲ့စိတ်ကပြောင်းလဲသွားပုံရှာတယ်။သူစကားကိုမစိုးတော့ပါဘူး။ပညာတတ်ဆရာဝန်နဲ့ပေးစားလိုပုံရှာတယ်။ဒုကိစ္စကြောင့်မူဒီကနေထက်ကိုအမြင်ကြည့်လဲခြင်းမရှိဘူး။သူချင်းရတဲ့ရှင်သွေးကိုလူယူမဲ့သူလို့ထမှတ်နေတယ်။မူဒီဟန်ဆောင်တတ်သူမဟုတ်ဘူး။ပွင့်လင်းရိုးသားသူဖြစ်တယ်။ယခုလဲသူအရက်တောက်တာများပြီးတော့မူလာပြီဖြစ်ပါတယ်။ဆရာစော်ဆိုင်ကလည်းသူ့ကိုမြှောက်ပင်ပေးထားလို့တွေးကြွနေတယ်။သူအခောင်းနဲ့အတူထိုင်နေတဲ့ရှင်သွေးကိုကွက်ကြည့်ကွက်ကြည့်လုံနေတယ်။စားကြတော့ကြမူကြနဲ့အခောင်းရဲ့အိမ်ဝိုင်းအတွက်မှာလူတွေစုညံနေပါတယ်။လူကြီးများကလည်းဒီကနေ့ညကိုဖြစ်လူငယ်တွေနေကျင်တယ်လို့နေချမ်းဆိုပြီးခွန့်လွှတ်ထားကြတယ်။နေထက်တဲ့တူထိုင်နေတဲ့မူတွေဟာစပွဲဝိုင်းမှာမတက်ထားရလိုက်ပြီးခဏငြိမ်ပေးကြပါရင်အော်ပြောလိုက်လို့ဧည့်သည်တွေငြိမ်သက်သွားကြတယ်။မူတွေရှင်သွေးကိုမရေတရေကြည့်လိုက်တယ်။ပြီးနောက်အခောင်းဘက်ကိုလှည့်ကဥညွန့်လိုက်တယ်။ဒီနေ့ညဒီနေ့မှာနာခဲလူမျိုးစုအကြီးအကဲများအစုံလင်ရှိနေပြီမို့မူတွေတစ်ခုလောက်တောင်းဆိုပြရစေ။အခောင်းကမူးနေတဲ့မူဒီကိုရှီပြောင်းကခေါင်းညိတ်ပြလိုက်တယ်။ခွင့်ပြုတယ်ပြောပေါ့။မူဒီဒီပြိုင်ပွဲကိုအနိုင်ရအောင်ပြိုင်ပါမယ်။နိုင်လဲနိုင်စေရမယ်။မူဒီရဲ့ပြောကိုသဘောကျစွာလူတွေကရှည်ကြတယ်၊လက်ခုပ်တီးကြတယ်။ဇော်ဆိုင်ကတော့သူ့အသင်မပေးထားပဲဘာရင်းညာအရေးရှိပြီးပြောနေအောင်ပါလေဆိုတဲ့သဘောနဲ့မူဒီကိုကြည့်လိုက်တယ်။မူဒီကသူ့ဆရာကိုဂရုမပြုမိပဲဆက်ပြောတယ်။မူဒီနာခဲသူရဲ့ကောင်ဖြစ်ကိုဖြစ်ရမယ်။မူဒီငယ်စဉ်ကလေးကရာမူတော်မှာအမေးလိုက်ခဲ့တာ။ရာမူတော်ဟာမူရီရဲ့ဘဝပဲနေထက်သူကမနစ်တနေ့ကမှမြို့ကနေနာခဲရွာကိုပြန်ရောက်လာတာသူကျွန်တော်ကိုရှင်ပြန်အမဲလိုက်နိုင်မှာမဟုတ်ပါဘူးပြီးတော့မူရီနောက်မှာနာခဲဆွေမျိုးစုတွေအများကြီးရှိတယ်လို့ဆရာစော်ဆိုင်တို့လိုကောင်းကွေးခေါင်းဆောင်ရှိတယ်ကျေးရွာလူကြီးတယောက်ကမူရီရဲ့စကားကြောရှင်နေမှုကိုစိတ်မရှိစွာနဲ့မူရီမင်းအဲ့အရာကိုပြောပြနေစရာမလိုဘူးမင်းတိကပြောချင်တာပါလေအခောင်းကရွာလူကြီးကိုထိုင်ခိုင်းပြီးပြောပါစေလို့ဆက်ခွင့်ပြုတယ်မူဒီအသက်ကိုပြင်းပြင်းရှူသွင်းလိုက်ပြီးတော့သူ့ဖွင့်ပြောရင်အာယူလိုက်ခြင်းပဲမူဒီအရွယ်ရောက်နေပြီအိမ်အောင်ပြုတ်ကျင်တဲ့အဲအဲ့ဒါမူဒီရဲ့စကားကြောင့်ပရိသတ်တွေကရေမောကြတယ်အ
အကောင်နဲ့မိုးဆိုးခေါင်စောဆိုင်မှာရှိမောကြပါရီအကောင်ကဟုတ်ပါပြီမိုးရီရဲ့ဒါလေးပြောမအောင်မင်းကဘသူနဲ့အိမ်အောင်ပြုမလဲမိုးရီအကောင်နဲ့ရှင်သွေးငယ်ကိုကြည့်လိုက်ပြီကျော်မူရာချောင်းမှာရွှေကြံပြီးစုထားတာအတော်လေးစုမိပြီအကောင်ပြီးတော့တားမွေးတွေလည်းဇနီးလောင်းအတွက်စုထားတယ်ကျော်ရှင်သွေးကိုလက်ထပ်ချင်တယ်ဘာနင်းနင်းရှင်သွေးငယ်လက်တရားထားအောင်လိုက်တယ်အကောင်ပါစက်ဟောင်းလောင်းဖြစ်သွားတယ်မိုးဒီတလောက်ပြောရဲမယ်မထင်မိလို့ဖြစ်ပါတယ်။ဇော်ဆိုင်ကမျက်လုံးပြူသွားတယ်။အခောင်းအင်းတွေထိမ့်လိုက်ပြီးဒေါသကြောင့်တဆက်ဆက်တုံရင်နေတဲ့တမီးရှင်သွေးငယ်ကိုပြန်ထိုင်ခိုင်းလိုက်တယ်။ငါမင်းရဲ့ပွင့်လင်းယူသားမှုကိုသိမဲ့ပြူတယ်။ဒါပေမဲ့မင်းကငါဒီတိုင်းသဘောမတူနိုင်ဘူး။ရှင်သွေးငယ်ထိတ်တလန့်နဲ့အဖအခောင်းကရှင်သွေးငယ်ကိုလက်ကပြပြီးမိုးဒီကိုမင်းငေါ်ကမီးတယ်။ဗျာကျုပ်ဘာလုပ်ရမှာလဲအခောင်း။အခောင်းကမျက်နှာထားကိုတက်နိုင်ဆုံးဖြေလျှော့ပြီးမင်းတားကောင်လူပွဲမှာအနိုင်ရပြီးနာခဲ့သူရဲ့ကောင်ဖြစ်လာတဲ့အခါငါကိုယ်တိုင်မင်းကိုငါသမီးနဲ့လက်ဆက်ပေးမယ်မူဒီမူဒီရဲ့မျက်နှာဝင်းပါသွားတယ်အခောင်ပြောတဲ့အတိုင်းဆိုရင်တေးကြနေပြီလေအမေလိုက်တားကောင်လူပွဲမှာသူ့လိုဝိုင်းရမော်ဆိုးကိုနေထက်ကဘယ်နိုင်လိမ့်မလဲစိတ်ကြကျုပ်နေထက်ကိုအနိုင်ယူပြမယ်အခောင်ရှင်သွေးကသူ့မရှိမှစပွဲကိုတွန်းထိုးပြီးအိမ်ထဲကိုပြေးဝင်သွားတယ်နေထက်ကတော့အိမ်တွေရရပဲထိုင်နေတယ်ဇော်ဆိုင်ကတော့မျက်နှာနီးမြန်းလျက်ရှိပါတယ်မိုးရီတော့တလဲလှုပ်ပြန်ပြီးလို့တွေးကဒေါသဖြစ်နေတယ်။ပြီးတော့ဒါအခောင်းတသက်မဲ့လူလဲကြတာလို့တွေးလိုက်တယ်။ဘာကြောင့်လဲဆိုတော့တကယ်လို့နေတဲ့ရှုံးနေပြီးမိုးရီအနိုင်ရပါကမုံဆိုးအော့ဆုငယ်ခေါင်းဆောင်ဖြစ်လာသူကိုတမတ်တော်ကသူအင်အားမွေးထားနိုင်မည်မဟုတ်လားလဲ။ဇော်ဆိုင်တောက်ခေါက်လိုက်တယ်။လက်မောင်းကိုမိစားပြစ်ထိုးတယ်လို့ပူလောင်နေတယ်။နေတဲ့သတိပြန်ရလာပြီဖြစ်ပါတယ်။မျက်လုံးကိုဖွင့်ကြည့်လိုက်တယ်။တလုံးနေရန်ကိုမြင်တွေ့ရတယ်။သူတလုံးအိမ်တစ်ခုတွင်ရောက်နေခြင်းဖြစ်မယ်။သူရဲ့ကိုယ်ပေါ်မှာတားမွေးဆောင်တစ်ထည်လွှမ်းကြောင်ပေးထားပြီးသူ့နှွေးထွေးတဲ့အိမ်ရာထက်ဝဲရောက်နေခြင်းဖြစ်ပါတယ်။သူနှာခမ်းတို့ကိုရှာနေတန်လိုက်တယ်။အာကောင်နေ၆ကပ်အကွဲနေတယ်လို့ရေးစားလောင်နေမိတယ်။ခနာကိုယ်ရဲကသွေးလည်ပတ်မှုမှာပြေလွှမ်းခုန်ပေါက်နေတယ်လို့ခန်းစားရတယ်။ခေါင်းထဲပြန်လဲမူးဝေလာလို့မျက်စိကိုစုံမိကနေထက်ခေါင်းထောင်ပြီးထားလိုက်ပြီးဘသူရှိလဲရေးတိုက်ပါရေးတိုက်ပါဘီဘီယန်ကျန်းဆောင်မြန်ဖက်နေရမှာမတ်တပ်ထားရလိုက်ပြီးတတိယလာပြီဖြစ်တဲ့နေတက်ထံပြေးသွားလိုက်တယ်။သူမယူလာတဲ့ဟိုလီဝါတာကိုနေထက်ရဲ့ပစက်ထဲကိုလောင်းထည့်လိုက်တယ်။နေထက်ကောင်းကိုသူမရဲ့ပေါင်ပေါ်ပွေပြီးတော့တင်ပေးထားခြင်းဖြစ်တယ်။နာခဲလူမျိုးစုရွာရဲ့အနောက်ဘက်မှာရှိတဲ့နပ်ပတူလူမျိုးစုတွေကခရိယံဘာသာဝင်တွေဖြစ်ကြတယ်။၎င်းတို့ရွာမှာတင့်နဲ့ဆောက်လုပ်ထားတဲ့ဘုရားကျောင်းရှိပြီးတရားဟောစရာအနာဂျီဖိလစ်ရာမိုးဆိုတဲ့ဖာသာတယောက်ရှိတယ်။ဘီဘီယန်ဟာထိုဖာသာနဲ့ခင်မင်ရင်းနှီးနေတာကကြာမြင့်ပြီးဖြစ်ပြီးသူမသိလို့တဲ့လောကရဲ့အကျိုးအကြောင်းအစိုးကောင်းတို့ကိုဖာသာထံမေးမြန်းလေရှိပါတယ်။သူမအွယ်ရောက်စာကလေးကအင်္ဂလိပ်စာစကားတို့ကိုဖာသာဖိလစ်ကသင်ကြားပေးခဲ့လို့သူမစာအုပ်တချို့ကိုပင်ဖတ်ရှုနိုင်ပြီဖြစ်ပါတယ်။နဗဒူလူမျိုးစုကဖျားသခင်ရဲ့အဆုံးအမကြောင့်ရာမိုတော်တွင်းရှိလူမျိုးစုများထင်မှအရင်ကြီးဆုံးဖြစ်တယ်။ဖာသာဖိလစ်ရဲ့သင်ကြားကူညီမှုနဲ့တိတ်ပန်နီကြစိုက်ပျိုးမှုကြောင့်နဗဒူလူမျိုးစုတို့ရဲ့စိုက်ခင်းတွေကတခြားရွာများနဲ့မတူထူးကဲစွာစိမ့်စိုလန်းဆန်းနေတတ်တယ်။သီးနှံထွက်ကောင်းနေ၊လက်ဘဒူရွာမှထွက်တဲ့အသီးနှံတို့ကဒီအနီးတဝိုက်မှာတော့အရသာထူးခြားကောင်းမွန်လာတယ်။ယခုသူမအနေတက်ကိုတိုက်တဲ့ဟိုလီဝါတာရေကဖာသာဖိလစ်ကပေးထားခြင်းဖြစ်တယ်။သူမနဲ့နေတက်ကဖာသာဖိလစ်စီစဉ်ပေးထားတဲ့တလုံးအင်္ဂလိပ်တလုံးအတွင်းကိုရောက်နေခြင်းဖြစ်ပါတယ်။နေတက်သူ့ရဲ့ပါစက်ထဲလောင်းချတဲ့ရေတွေကိုအငမ်းမရဆုပ်ယူတောက်သုံးလိုက်ပါတယ်။သူ့မျက်လုံးကိုအာရုံပြီးတော့ပြန်ဖွင့်ကြည့်ပြန်တယ်။သူအရင်ဆုံးမြင်တွေ့ရတာကတော့လှပတဲ့မျက်ဝန်းတစ်စုံဟာသူ့ကိုစိုးရိမ်ပူပန်ဟန်အပြည့်နဲ့ကြည့်နေခြင်းဖြစ်တယ်။နေထက်သူမကိုမှတ်မိသွားတယ်။မနေ့ညကသူ့ကိုရန်လိုစွာအတင်းတိုက်ခိုက်ခဲ့တဲ့ဘီဘီယန်ဖြစ်ပါတယ်။ဘီဘီယန်ကအခုခါမှာတော့ရန်လိုကမရှိပဲကျဉ်းနာစွာကြည့်နေတာကိုတွေ့ရတယ်။ဘီဘီယန်ကနင်းတတိယလာပြီလားနေထက်။ငါနင့်ကိုစိတ်ပူနေတာ။အခုဒန်ယာကနားသေးလား။မနေ့ညကနင့်ဒန်ယာကိုစိတ်ကြောပြီးအနာကျက်ဆေးထည့်ပေးထားတယ်။ဘီဘီယန်ရဲ့နှုတ်ပြားမှာထွက်လာတာမဟုတ်ပါလေစနေထက်အံ့ဩနေတယ်မင်းညကတော့သူ့ပဲအတင်းတိုက်ခိုက်နေခဲ့ပြီးယခုကျတော့စကားတွေကတရင်တနည်းချူတာနေပါတယ်နနက်ခင်းအလင်းရောင်ကပရင်းပေါင်းမှဝင်ရောက်နေပြီးအခန်းတွင်းမှာလင်းချင်းနေပါတယ်နေထက်နီးကပ်နေတဲ့ဘီဘီယန်ရဲ့မျက်နှာကိုအခုမှပဲသိချစွာကြည့်မိတယ်ပါးလျတဲ့နှာခမ်းကစိတ်မဆိုးပဲနီးဆွေးဆွေးရှိတယ်ဆင်းနေတဲ့နှာတန်လေးမှာချွေးသီးစုံနေတယ်အနက်တောက်တောက်မျက်စံမဲလေးကိုကော်ရှော့နဲ့မျက်တောင်ရှိကြီးနဲ့ပုတ်ခတ်ပုတ်ခတ်ရှက်သွေးဖြာနေတာကမင်းကသူ့လက်မောင်ကိုကိုက်ခဲခဲ့တဲ့အရင်မှလေးမဟုတ်တလို့ပဲဘီဘီယန်သူမကိုမျက်တောင်မကတ်စတန်ကြည့်နေတဲ့နေထက်ရဲ့အကြည့်ဆူဆူကြောင့်အနီးရခံနေရှာတယ်သူမရဲ့ပေါင်ထက်ခေါင်းတင်ထားပြီး
ရှင်ခွင်တဲရောက်နေတဲ့နေထက်ကိုလွတ်ချရမလို့ဆက်ပြီးတော့ပြေးပိုက်ထားရမလို့သူမစိတ်ကကနာမငြိမ်ဖြစ်နေတယ်။နေထက်ကသူမအနေကျဉ်းကျဉ်းနေတာကိုရှိမိသွားကလူလဲထားလိုက်ရင်ဘရင်ဘော့ရဲ့အပြင်ဘက်ကိုကြည့်လိုက်တယ်။နေထက်စိတ်ထဲမှာနားခဲရွာလို့ထင်မြင်မိလို့ငါဘယ်ရောက်နေရလဲ။ငါအမိဘတို့ရဲ့နားခဲရွာကိုရှောင်နေလားယင်။မဟုတ်ဘူး။ဒါနင်တို့ရွာမရောက်ခင်လေးမိုင်လောက်အလိုကနဘတူလူမျိုးစုတွေရဲ့ရွာ။နေမင်းကတတိလက်သွားလို့ငါဒီရွာကသာသနာပြုဖာသားကြီးကိုအကူအညီတောင်းပြီးတညနာခုန်နေတာနင်းဆိုင်ကယ်ပြင်ပတ်မှာရှိတယ်နင်းနေကောင်းရင်သွားလို့ရပြီနေချက်ဟုကနေတက်ပြင်းချလိုက်တယ်တညတာလွန်မြောက်မှာသူတတိပြန်လေလာတာဆိုတော့အမိနဲ့ဖအတွက်ဆူတောင်းပေးနိုင်ခြင်းမရှိတော့ဘူးသူ့လက်မောင်းကိုပတ်တီးဖြူဖြူစီးပေးထားတော့တွေ့ရတယ်လက်ကဒဏ်ရာကလည်းတဆက်ဆက်နဲ့နာနေစေငါဒဏ်ရာကိုစေးထည့်ပြီးလို့ကျေးဇူးပါပြီပြန်ငါရွာကိုအရောက်သွားရလေအောင်မယ်ရွာကလူတွေကမင်းညကငါရောက်မလာဘူးဆိုရင်စိတ်ပူပြီးတော့တောင်းနှင်းရှာနေလိမ့်မယ်ငါမင်းညကရောက်မယ်လို့သူတို့စီကိုအကြောင်းကြားထားတာ။နင်းကလူတွေကိုစိတ်ကူပေးတဲ့ဆရာဝန်လား။မင်းညကငါမသိပဲတိုက်ခိုက်မိတဲ့အတွက်အနှုတ်ညော့တောင်းပန်ပါတယ်နေထက်။အဲ့ဒီအတွက်ကြောင့်နင်းမိဘတွေရဲ့ဆူတောင်းပွဲကိုလည်းမမီတော့မဟုတ်လား။ရပါတယ်ဟာ။စိုက်ကယ်နဲ့ဝင်တိုင်းမိတဲ့ကောင်မလေးမတက်တိုင်းလည်းပြောပါ။ငါနားခေရွာမှာအတော်ကြောင်နေဦးမှာပါ။လူအဲ့ရင်ငါ့ကိုခေါ်ပေါ့။ငါကဆရာဝန်တက်ဦးပါ။ဩဒါနဲ့နင်းကငါဆရာဝန်မှန်းဘလို့သိလဲ။အဲ့ဒီအိတ်ကစေးအိတ်တဲ့ဆရာဝန်တွေအတုံးပြတဲ့စိတ်အိတ်လို့နင်းတတိလက်နေတော့ကဖာသားငါ့ကိုပြောပြထားရလေမှန်ပါရင်နေတဲ့ရဲ့စိတ်အိတ်ထဲမှာအသေးစားခွဲစိတ်မှုပြုလုပ်ရန်အထက်ပစ္စည်းကရိယာတွေစေးဝါတွေအစုံလင်ပါပါရယ်ဘီဘီယန်ကခေါင်းကြီးပြကစေးတွေကိုယူထားလိုက်ပါရယ်ရော့အဲ့ဒီစေးတွေကိုဒဏ်ရာရသွားတဲ့ကောင်မလေးကိုတစ်နှစ်သုံးချိန်တိုင်တော့ဒဏ်ကြေးစေးနဲ့အနာတက်တာမဲ့စေးတွေဆက်ပေးလိုက်တယ်မတက်တိုင်ငါ့ကိုလာခေါ်ဖို့မမေ့နဲ့ဘီဘီယန်ကဖာသားနဲ့နေထက်တို့ကိုမိတ်ဆက်ပေးလိုက်တယ်ခင်မင်းနှစ်လိုွယ်ကောင်းတဲ့ဖာသားနဲ့နေထက်ကတက္ကနအတွဲမှာရင်းနေသွားပါတယ်။ဖာသားဖီလစ်ကနေထက်ကိုဒီရွာလေးကိုအလေလာဖို့ဖိတ်ခေါ်တယ်။ရွာလေးကတက်ကြီးရွယ်ဦးများနဲ့နေထိုင်မကောင်းသူတွေကိုကျန်းမာရေးဆက်ဆီးပေးရန်မြစ်တာရက်ခံတယ်။နေထက်ကလည်းသဘောတူလိုက်တယ်။အားတဲ့တရက်မှာတော့ဖာသားတို့ရွာကိုကျန်းမာရေးဆက်ဆီးပေးမယ်လို့ကတိပေးလိုက်တယ်။ခဏနေထက်ခဏလေးနေပါအောင်။ဘီဘီယန်ကသူမရဲ့လေဘေးမှာဆွဲထားတယ်။လေဆွဲချိုးလေးကိုခေါင်းမှာချုပ်ယူပြီးတော့နေထက်အနီးတုတ်ကကခေါင်းငုံငုံခိုင်းတယ်။နေထက်ရောင်တောင်ပေါင်တောင်နဲ့ခေါင်းငုံပေးလိုက်ပါရယ်ဘီဘီယန်ကသူ့မရဲ့ဆွဲချိုးလေးကိုနေထက်ရဲ့ဥကောင်းမှာဆက်ချပေးလိုက်ရင်နေထက်နီးကိုကတ်ကခတ်တူတူလေးပြောလိုက်တယ်နေထက်နှာဝကိုတင်းပြန့်နဲ့အပြူမာလေးရနံကမှွေးမြသွားပါရယ်ဘီဘီယန်ကနေထက်အသေးချမှတ်သွားနော်ဒီလေဆွဲလေးရဲ့အိမ်လေးထဲမှာငါအသက်လိုပဲအရေးကြီးတဲ့အရာတစ်ခုပါသွားတယ်နေလိုအပ်ချိန်တိုင်းအဲ့ဒီအိမ်လေးကိုဖိကိုင်းပြီးငါ့ကိုအော်ခေါ်လိုက်ငါနဲ့စီကိုအရောက်လာခင်မင်းသိလားအော်အိတ်လေးကိုဖွင့်မချင်နေနော်မမိနေတော့နေထက်နော်ချင်းထက်နေအောင်တော်တော်မှားနေရဲ့ဘီဘီရန်ရဲ့စကလုံးတွေကနေထက်ရဲ့နှလုံးသားထဲထိအောင်စီးဝင်သွားပြီမဲ့နေထက်ကနားမလည်နိုင်ရှာဘူးဟင်ငါကနင့်ကိုဘာလို့လိုအပ်မှာလဲငါနားမလည်ဘီဘီရန်ဟင်းအင်းနေထက်နောက်တော့နင်းနားလည်လာပါလိမ့်မယ်ငါပြောတာသာမှတ်သွားပါဟာကဲကဲသွားတော့နင်းအမျိုးတွေမျှော်နေတော့မယ်သွားတော့နော်နေထက်ဘီဘီရန်ကဒီလိုပြောပြီးနေထက်ကိုကြောပြီးကခြာကနေလှည့်ထွက်သွားတယ်နေထက်နားမလည်နိုင်စွာနေပြီစိုက်ကယ်ကိုနားခဲ့ရွာဘက်ကောင်းတဲ့ကဦးကနေမောင်းထွက်လာခဲ့ပါတော့တယ်။တောင်ရလုပ်ငန်းခွင်ဝင်သူများအမဲလိုက်ထွက်သူများအိမ်လုံးလုံးသူများကိုစီအလုံးရှုံနေကြတယ်။နားခဲ့ရွာလေးတဲ့ကိုရှမ်းမာ DD125 စိုက်ကယ်တစ်စင်းဖြင်းညင်းစွာဝင်လာပါတော့တယ်။နားခဲ့ရွာသူရွာသားတွေကမျက်နှာစိမ့်ဧည့်သည်ကိုစူးစမ်းလေ့လာနေကြတယ်။စိုက်ကယ်ဟာရွာရဲ့အခောင်ဖြစ်တဲ့ရွာလူကြီးဖော်မိုစားရဲ့အိမ်ဝိုင်းကိုဦးတည်မောင်းနေလာခြင်းဖြစ်ပါတယ်။ချောမောခံရတဲ့စိုက်ကယ်စီလူငယ်ရဲ့ဥပဒေကြောင့်ထင်ပါတယ်။ရွာသူအပြိုချောတို့ကချင်းချင်းလက်တို့ကတခက်ခက်ရေမောကြတယ်။လေးတိုင်စင်ပေါ်အသားချောင်းနေလန်းနေတယ်။မုံဆိုးကြီးဖောစေးကစိုက်ကယ်ပေါ်မှလူငယ်ကိုငေးမောကြည့်ရှုလိုက်ပါတယ်။ဖောစေးထိုးလူငယ်ကိုသိပါတယ်။လူငယ်ကတေဆောင်းသူအမိဖားတို့ကိုဂါရပြုရန်ရောက်လာတဲ့ဒေါက်တာနေထက်ဖြစ်ရမယ်။နေထက်ကိုမြင်တွေ့တဲ့အခါဖောစေးရဲ့ရှင်မအမိမသိတော့ခံစားမှုဝေဒနာတရက်ကိုခံစားလိုက်ရတယ်။လွန်ခဲ့တဲ့နှစ်စိတ်ကျော်30တွင်းကသူနဲ့နေထက်တို့ရဲ့ဖခင်နှစ်ပါးတီတို့တော်ရဲကိုအမဲလိုက်ထွက်ခဲ့ကြရဲမဟုတ်ပါလားဖောစီရဲ့စိတ်ဆင်ကအတိတ်ကာလတစ်ခုကိုတရွေ့ရွေ့ပြန်လည်ရောက်ရှိသွားပါရယ်လွန်ခဲ့တဲ့နှစ်30ခန်းကရာမိုတောနယ်ကြီးပိုင်းတနေရာမှာချင်းသာချင်းနေတယ်မိုးကမရွာဘူးကောင်းကင်မှာလျှက်ပန်းလျှက်နေတွေကပြုတ်ပြုတ်ပြက်ပြက်ဟိုမှဒီမှာလင်းလက်သွားတာကခြောက်ခြားဖွေရပြီရာမိုတောရဲ့ခေါင်းတော်အပိုင်းအတွင်းမှာအမဲလိုက်မိုးဆိုးနှစ်ဦးတို့ကမိုးကိုရနေရရှာကြရင်ထူးဆန်းစွာကလေးငိုတန်ကိုကြားလိုက်ရလို့မျက်လုံးပြူးသွားကြရယ်လူငယ်မိုးဆိုးနှစ်ယောက်တအုပ်မျက်နှာတအုပ်ကြည့်လိုက်ကြတယ်။ခေါင်းဆောင်မိုးဆိုးဖြစ်ရန်တူတူကလက်ပတိငါတို့တောချောက်ခံနေရပြီလားမသိဘူး။ကလင်းကိုတန်ကအဆက်မပြတ်ကြားနေရတယ်။ဂျင်းငယ်အသေးကောင်ကို
ကောဘူပေါ်ခေါ်တင်ထားတဲ့နဘတိကချင်းငယ်ကိုမြေပေါ်ပြစ်ချရင်မဟုတ်ဘူးဖော်စီဒါတကယ်ကလင်းငူတန်ကွာဖော်စီကနဘတိရဲ့ပခုံးကိုဖက်လိုက်ပြီမင်းကမင်းကလေးကိုစိတ်ဆွနေလို့ပါနဘတိယာမြောက်ငူတန်များလားကွာနဘတိကောင်းကိုခောက်ရင်ပြရယ်ကလင်းငူတန်ကိုသူနားယူဝါနေပြီဖြစ်တယ်ဒီတန်ကကလင်းငူတန်စစ်စစ်လို့နဘတိယုံကြည်ရယ် နဘတိအိမ်မှာကျန်ခဲ့တဲ့ဝါကုန်းနဲ့မွေးကင်းစာကလေးငယ်ကိုတရိယာသွားတယ်။မိမိရဲ့သားမှာမွေးစာကလေးကတပြည့်ပြည့်အုံမှုတက်ပြီးအသက်ရှူရမတက်တက်သွားတတ်တယ်။ဝါကုန်းနဲ့တူတဲ့ထင်းနဲ့ကလေးငယ်အသားရေဖြူစင်ဝင်းပါနေတယ်။ကလေးမှာမွေးရပါကိုရင်းရောဂါတစ်ခုကြောင့်အသက်ရှူရကြက်တဲနေပုံပဲ။လူကြီးများကနတ်ဆရာပင်ပြီးကလေးကိုနမိတ်ဖက်စေတယ်။နတ်ဆရာကကလေးကိုမိနဲ့ဖန်ဆာပြီးတော့အသက်
ါတယ်။ကလေးငိုတန်ကပူကျဲလာပြီးအဆက်မပြတ်ပေါ်ထွက်လာတယ်။ဖော်စီကြလားကလေးငိုတန်ကရှေ့ကျောက်တုံးတွေကြားကတွားကြည့်အောင်။ဒီတကားတော့ဖော်စီလက်ခံရမယ်။ကလေးငိုတန်ဟာကျဲလောင်ဆူးရှာလာနေရမို့လား။ဖော်စီကတနက်ကိုလွှဲထားရမှာဖြုတ်လိုက်ပြီးကြည်ထိုးမောင်းတင်ထားလိုက်တယ်။ကလေးမဟုတ်ပဲတားကောင်ကြီးလှည့်ပြားခြင်းဖြစ်ပါကအသိပြက်ကတ်နိုင်ရင်ပြင်ဆင်ထားခြင်းဖြစ်တယ်။နပတ်တီကတော့လွဲတနက်ကိုမဖြုတ်ပဲကျောက်တုံးကြီးနားကွယ်ကိုစိုးအတင်းဝင်သွားတယ်။ကျောက်တုံးနားကွယ်ကိုရောက်ပြီးကျောက်တုံးကြီးထိပ်ပိုင်းကခြုံထွက်နေတယ်။ကဲလာတရံပြင်အောက်ခြေကမိုးလုံနေတယ်။ညီသားကလည်းလက်ရထားသလိုခြိုက်ဝင်နေတယ်။ဖိုးစီကနပတ်တီကိုလှမ်းတရီပေးတယ်။နပတ်တီဝင်းပလီချင်းမြလား။ဒီဟာတီကဝင်းပလီမျိုးပွားချင်ရသည်နော်တရီထောင်။နပတ်တီကဖိုးစီစကားကိုမကြားရဘူး။လက်ရကြိုက်ငယ်အတွင်ကမျက်ချောက်တွေခင်းထားတဲ့အပေါ်ခြေလက်တို့ရက်ကန်ရက်ကန်လှုပ်နေတဲ့ကလေးငယ်ကိုကြည့်ပြီးတော့အံ့ဩနေတယ်။ဖော်ဖော်စီလာလာကြည့်စမ်း။ဟေးဘာလဲနပတိဝင်းပလီပေါက်လေးတွေလား။လာကြည့်စမ်းဆိုကွာ။ဖော်စီနပတိအနီးကိုတွားကြည့်လိုက်ပါတယ်။ဟာကလေးလေးဖွေးစွန်နေရပဲ။နပတိမြေကြိုက်လေးတွေကိုတွားပြီးကလေးငယ်ကိုပွေ့ကြည့်လိုက်တယ်။ကလေးကနှွေးတက်ရလို့ထင်ပါတယ်။ငိုတန်တိတ်သွားကနပတိကိုမော့ကြည့်နေတယ်။ကလေးရဲ့ပေါင်ကြားကိုနှစ်ယောက်သားပြိုင်းလို့ကြည့်ပြီးယောက်ျားလေးကယောက်ျားလေး။ဖော်စီကကလေးကိုအသေးချာကြည့်ရင်နပတိကလေးကိုကြည့်စမ်းထူးဆန်းတာရင်ဘက်မှာအမွှေးနှုတ်နှုတ်လေးတွေပေါက်နေရနော်ပြီးတော့အသားရည်ရောမျက်နှာပေါက်ပါမင်းရဲ့သားလေးနဲ့တူလိုက်တာမျက်ကုံးလေးတွေကဒီကလေးကပိုလှတယ်ကွာတန်းနေရပဲဗစက်ပေါက်တို့နှာတန်းနှုတ်ကတော့ငါသားနဲ့တတိယရဲပဲငါတို့ဒီကလေးကိုဘယ်လိုလုပ်မလဲနပတိခေါ်သွားရုံပေါ်ဖို့စီရဒီတော့ထဲမှာထားခင်ကလေးကအသက်ရှင်မအောင်မလားတလေးဆန်တကောင်ကောင်ကိုက်ချီလာတာပဲဖြစ်မယ်ထင်တယ်နောက်တော့မှစုံစမ်းပြီးတော့ပြန်ပေးရုံပေါ့နပတ်တီကကလေးကိုတော်ရန်တလေးဆန်တကောင်ကအနီးနားရွာမှာကြိုက်ချီလာတယ်လို့အောက်မေတာကြောင့်အဲ့ဒါလိုပြောလိုက်ခြင်းဖြစ်ပါတယ်။နပတ်တီသူ့ရဲ့ဥကောင်းမှာရက်တိုင်းလာတဲ့ဖြင်းဆောက်ကိုကလေးငယ်ကိုအနှိမ့်သက်ပွဲရစ်ပတ်ပေးလိုက်တယ်။ကလေးကိုသူကပွေချီခဲ့ပြီးဖိုးစီကချင်းငယ်အတီကိုပခုံးထက်ဝဲတန်းကထိုးနေအောင်မှထွက်လာခဲ့တယ်။သူတို့နှစ်ယောက်ကလေးငယ်ကိုချီပိုးပြီးထွက်သွားတဲ့အခါမှာခြုံချားမှာဒရန်ပြင်းထန်စွာရထားတဲ့ဝင်းပလီမတကောင်တိုးထွက်လာပါတယ်။ဝင်းပလီမကတခြားဝင်းပလီနဲ့မတူဘူး။တကူလုံးဆော့ဆော့ဖြူတဲ့အမွှေးမြင်လို့ရှိတယ်။ဝင်းပလီမရဲ့ကိုမသွေးတွေစီးကြလျက်ရှိတယ်။တလေးဆန်ရိုင်းတကောင်နဲ့အသက်လွှတ်ပြီးတိုက်ခိုက်ခဲ့ရပုံရတယ်။ဝင်းပလီမကအာတင်းပြီးလက်ရက်ချိုင်လေးထဲကမျက်ချောင်အခင်းပေါ်ကိုဆင်းလာပြီးနှာခေါင်းပြင်မျက်ချောက်တို့ကိုနမ်းရှုံရင်းမျက်ရည်များကျလာတယ်။တားငယ်ရဲ့ကိုသေးနံ့ကိုရှုပ်ဆိုင်နေပုံပဲ။ဝင်းပလီမကမျက်ချောက်အခင်းပေါ်ခွေခွေလေးလဲလျောင်းလိုက်ပါတယ်။သူ့ရဲ့မျက်လုံးထဲမှာတားငယ်ကိုမြင်ရောင်နေဟန်တူတယ်။မျက်ရည်တွေတလေးလေးကျဆင်းလာနေတယ်။သူမရဲ့ဝမ်ပိုက်ကအသက်ရှူလိုက်တိုင်းပိန်လိုက်ဖောင်းလိုက်ဖြစ်နေတယ်။သူ့ရဲ့နောက်ဆုံးချိန်ကိုတိနစ်နေပြီးဖြစ်လိမ့်မယ်။တအူးနဲ့ပါးစပ်မှအတန်ထွက်ကညှဉ်းညူနေပါရယ်။သူမဘသူ့ကိုတန်းတကခုံနေတဲ့လင်းကိုမသိရပါဘူး။မကြပါဘူးဝင်းပလီမကငြိမ့်သက်သွားတယ်။သူမတတလောကကြီးကိုစောင့်ခွာသွားပြီးဖြစ်ပါရယ်။ဝင်းပလီမတေးဆုံးပြီးမကြမီတောထဲမှာပြေးလွန်တန်းဝင်းပလီဦးတန်းတွေထွက်ပေါ်လာတယ်။တပိငယ်တချို့လှုပ်ခတ်သွားတယ်။တကိုင်းကျိုးတန်းတရွက်ချောက်တို့အပေါ်နင်းချသွားတန်းတွေစုညံလာပြီးဝင်းပလီကြီးတကောင်ထပ်ပေါ်လာပါတယ်။ဝင်းပလီကြီးဟာမွှေးမင်ကထူးဆန်းစွာပဲနှစ်သားရောင်တောက်ပါနေတယ်။အလုံးထည်ကြီးမာတယ်။မျက်လုံးဆောင်ကသွေးလိုပဲညည်းရဲတောက်ပါနေတယ်။ဝင်းပလီကြီးကမျက်ချောက်ခင်းပေါ်မှာတေဆုံနေတယ်။အဖြူရောင်ဝင်းပလီမကိုမြင်တွေ့သွားတယ်။ဝင်းပလီကြီးကရုပ်ချီမတ်တက်ရလိုက်ပြီးသူ့ရဲ့ရံဘက်ကိုလက်ဆောင်နဲ့ပုတ်ခတ်ကဥဟစ်လိုက်ပြန်တယ်။ကြေကွဲစိုးနေတဲ့ဝင်းပလီဦးတန်းရှိကြီးကရာမိုတော်တခွင်ကိုပြန်နှံသွားတယ်။ဝင်းပလီကြီးကအားရအောင်အော်ဟစ်ပြီးနောက်တဖြည်းဖြည်းချင်းလူသားအတွင်ကိုပြောင်းလဲသွားပါတယ်။ရှင်အောင်ကြကြအယံမြင့်မြင့်သပင်ကုတ်တော့အောင်ကြမ်းရှာရှာဝဲနေတဲ့လူချမ်းကြီးပဲ။ထိုလူချမ်းကြီးကမျက်ရည်များကြကတည်ဆုံနေတဲ့ဝင်းပလွေအနီးကိုသွားပြီးတော့ပွေချီလိုက်ပါတယ်။ဝ
ဝင်းပလင်မကိုထိုလူချမ်းကြီးကအမျက်တနှိုးရင်ဝင်တဲ့ထဲကရှာကြီးတငင်ကိုကျွေးနေတယ်။ထိုလူချမ်းကြီးကတမန်ဝင်းပလင်ထဲမှာလွန်စွာရှာပါတယ်။ကဒူးဝင်သားမျိုးနဲ့တိုက်ခိုက်ရေးကျွမ်းကျင်တဲ့တီးခြားရက်တီလေးရှိတဲ့တမန်ဝင်းပလင်ဖြစ်ပါတယ်။တည်ဆုံးနေတဲ့အဖြူဆော့ဆော့ဝင်းပလင်မကတော့ပိုတေးနယ်ဝင်ဖြူစင်သောတမန်ဝင်းပလင်မျိုးဖြစ်ပါတယ်။ဖောစီနဲ့နှစ်ပန်းတီတို့ခေါ်ယူသွားတဲ့ကလေးငယ်ကထိုတမန်ဝင်းပလင်နှစ်ကောင်ရဲ့ရင်နဲ့တဲကြပင်ဖြစ်ပါတယ်။ကျန်တမန်ဝင်ပလီမျိုးနွယ်စုတစ်ခုကတော့ပင်မမာယာဝန်တာတမန်ဝင်ပလီမျိုးနွယ်စုဖြစ်တယ်။ထိုမျိုးနွယ်စုကတော့လူနဲ့ပို့ပြီးတော့နှိစက်ပြီးလူသားတို့ရဲ့အမှုအကျင့်ပို့ပြီးတော့ရှိတတ်တယ်။အနက်ရောင်အညူရောင်အမွေးအမြင်ရှိတယ်။မိခင်ဝင်ပလီမျိုးနွယ်စုဖြစ်တယ်။ကဒူးဝင်တာမျိုးနွယ်နဲ့ပိုတေးဝင်တာမျိုးနွယ်တို့ကိုမွေးဖွားရာမူလမျိုးနွယ်လည်းဖြစ်တယ်။အားလုံးသောတမန်ဝင်ပလီမျိုးစုများဟာမိမိတို့ရဲ့မျိုးရိုးကိုအစဉ်တစိုက်စောက်ရှောက်ကြတယ်။နှစ်တရာမှာတစ်ချိန်လောက်သာပေါ်တတ်တဲ့ကဒူးဝင်သားတမန်ဝင်ပလီဟာရွှေရောင်နှစ်သားရောင်အမွေးမြင်ရှိပြီးကြီးမားထွားကြနေအထီးတစ်မျိုးတည်းသာမွေးဖွားတတ်တယ်။ပိုတေးဝင်သားတမန်ဝင်ပလီကတော့အဖြူရောင်အမွေးမြင်ကိုပိုင်ဆိုင်ပြီးတနာကျနာစေရှိတတ်ကြတယ်။အထီးရောအမပါမွေးဖွားတတ်ပါတယ်။တာမန်တမန်ဝင်ပလီတို့နဲ့မိဖက်ခြင်းမပြုကြဘူး။မျိုးနယ်တူချင်းသာမိဖက်ကြပါတယ်။ရပ်ပန်ရက်ခါမှာတော့၎င်းတို့ထက်အမျိုးမြင်နဲ့ကဒူးဝင်သားမျိုးနယ်တမန်ဝင်ပလီကြီးရဲ့တော်ကောက်ခြင်းကိုခံရတယ်။ကဒူးဝင်သားတမန်ဝင်ပလီကြီးဟာသူ့ရဲ့ဇနီးကိုတိုက်ခိုက်တက်ပြတ်သွားတဲ့ရန်သူကိုလက်စားချေတော့မှဖြစ်ပါတယ်။သူ့ရဲ့စိတ်ထဲမှာရန်သူဟာဇနီးကိုတက်တားကိုစားတောက်သွားတယ်လို့ထက်မှတ်သွားပုံရှာတယ်။သူ့ရဲ့ဇနီးအလောင်းကိုထုနေမှာမြုပ်နှံလိုက်တယ်။ကိုရိုင်းမြေတို့ကိုရက်ထုတ်ပြီးသူ့ရဲ့ဇနီးကိုကောင်းမွန်စွာတကြိုတယ်။တမန်ဝင်ပလီကြီးဟာရန်သူကိုတိုက်ခိုက်တက်ပြတ်ရန်ရာမိုတော်တကွင်ကိုပြေးဝင်ပြောက်ွယ်သွားပါတယ်။ရာမိုတော်တကွင်လှူရှားရုံးကန်တန်နေပြေးလွှားတန်နေဟူနာတက်တဲ့ဒီနာတက်တဲ့ကြားနေရှာပါတယ်။နေထက်တမန်ဝင်ပလီတကောင်ပြက်ပြောင်းလဲပြီးနောက်အနန့်ခံအာယုံနိုးကြလာတယ်။သူရောက်နေရအရရဲ့အထက်ဘက်လေတင်အရမ်းမှာတွင်းညီနန်းဆူဆူရလို့တပင်ငယ်များချုံနေများကိုခုံပြန်ရင်းထိုနေရာကိုအလင်းမြန်ပြေးသွားလိုက်ပါတယ်။တွေ့ပါပြီ။တွင်းညီနန်းကအပင်မြင့်ကြီးတပင်အောင်မှလွင့်ပြန်လာနေခြင်းပဲ။အပင်ချင်းကြီးမှလူတယောက်တွေးရင်ထဲလဲကြသိဆုံးနေတယ်။ထိုသူဟာလဲမိုဒီနီတူအံ့ဩထိတ်လန့်ပြီးသိဆုံးနေရပြေးပင်ညလုံးလေးပြုထွက်နေပါတယ်။အံဩပွဲကောင်းတာကလေဘင်းမှာဝင်းပလီကိုက်ခဲပြီးသွေးများမြင်မကောင်းထွက်ကြနေခြင်းပင်ဖြစ်တယ်။နေထက်အပင်ပေါ်ကိုလှမ်းကြည့်လိုက်တဲ့အပင်ကွားစုံမှာလင်းစင်ရှိအောင်တွေ့ရတယ်။တည်ဆုံးသူကနေထက်တို့လုံခြုံရေးကိုတာဝန်ယူရတဲ့ကင်းသမားပင်ဖြစ်ပါတယ်။နေထက်ကအတိတ်အကြောင်းတွေကိုပြန်လည်စဉ်းစားနေခြင်းဖြစ်ပါတော့တယ်။နေထက်ကသူနဲ့ဗီဗီယန်တို့စတင်ဆုံစည်းခဲ့ပုံနဲ့သူရဲ့မိဘများအကြောင်းကိုပြန်လည်စဉ်းစားတွေးတောနေခြင်းဖြစ်ပါတော့တယ်။ဇော်ဆိုင်ရဲ့အိမ်မှာတပည့်တော်မိုးဆိုးတချို့စုယုံရောက်ရှိနေတယ်။ဇော်ဆိုင်ခေါ်ထားလို့ဖြစ်ပါတယ်။ဒီကနေ့နေ့လယ်2နာရီမှာစတင်ပြုလုပ်မယ်။တားကောင်လူပွဲအတွက်လူအပ်တာတွေကိုဆွေးနွေးရန်လို့ဆိုတယ်။ဇော်ဆိုင်ရဲ့မျက်နာကတည်တင်းခတ်ထန်နေတယ်။တုံတုံမုံမုံသူ့ရဲ့မျက်နာကြောင့်တပည့်မိုးဆိုးတွေကငြိမ်သက်နေကြတယ်။ဇော်ဆိုင်အခန်းကိုမကျေနပ်နေခြင်းဖြစ်တယ်။သူ့မျှော်လင့်ထားတဲ့တားကောင်လူပွဲရဲ့အဖြစ်ရလဒ်ကပြောင်းလဲသွားပြီ။ဇော်ဆိုင်မျောလင့်ထားတဲ့ဒီပြိုင်ပွဲမှာသူတပည့်မိုးဒီအနိုင်ရမယ်။အနိုင်ရလာပါကသူတပည့်ဟာမော်ဆိုးငယ်၁၁ယောက်ရဲ့အဖွဲ့ခေါင်းဆောင်ဖြစ်လာမယ်။သူကတပည့်ရဲ့မော်ဆိုးအုပ်စုငယ်ဟာသူ့လူတွေဖြစ်လာမယ်လို့အပိုင်တွေးထားခြင်းဖြစ်တယ်။ယခုတော့အခေါင်ကတားကောင်လူပွဲမှာမိုးဒီသားအနိုင်ရလာပါကတမီးရှင်သွေးနဲ့လက်ဆက်ပေးစားပြီးဇော်ဆိုင်ရဲ့မျောလင့်ချက်အင်အားကိုနှုတ်ယူသွားမယ်တဲ့။အခေါင်ရဲ့ခေါင်းဆောင်ပြီးသားတဲ့ကျိုတင်အမျော်မြင်ကြီးမှုအောက်မှာသူကြာဆုံးရတော့မယ်။အခေါင်ကသူ့ကိုဘယ်ချိန်ကတနေ့ရဝင်နေခဲ့တယ်လဲမသိဘူး။သူ့ရဲ့အကြံစီတွေကိုကြိုတင်တွေးဆကပျက်စီးစေခဲ့တယ်။အခေါင်ဖုံမှုစားကအသက်50ခန့်ရှိပြီဆိုပေမဲ့မိုးဆိုးကောင်းပြီပြီးတမ်းမှဖြက်လက်တယ်။ညံအမျော်မြင်နေလဲပြည်စုံတယ်။ဇော်ဆိုင်အခေါင်ကိုဒီတိုင်းရှင်ပြန်လို့တော့အနိုင်ရမှာမဟုတ်ဘူး။ဇော်ဆိုင်သူ့ရဲ့ကောက်ချက်တဲ့ကလိန်ညံကိုအသုံးချရတော့မယ်။ဒါကြောင့်တားကောင်လူပွဲတော့ area ကိုလုံခြုံရေးယူရမယ်။သူ့လူများကိုခေါ်လိုက်ခြင်းဖြစ်ပါတယ်။လုံးကြုံရင်ယူရမယ့်မိုးဆိုးကြော်များမှာ၎င်းဖွဲ့မှသာမကတခြားသောမိုးဆိုးအုပ်စုများလည်းပါဝင်ပါတယ်။ဒါပေမဲ့ဇော်ဆိုင်ကယခုအစည်းအဝေးမှာသူ့လူ9ယောက်ကိုသာခေါ်ယူထားခြင်းဖြစ်တယ်။ဒီ9ယောက်ကသူ့အသေးဆိုးသေးရှင်ဆိုရှင်လူစားမျိုးသားဇော်ဆိုင်သူ့လူတွေအားလုံးအိမ်ထဲရောက်တာနဲ့အိမ်တကောက်ပေးလိုက်တယ်။ကဲအားလုံးကတော့ငါစီစဉ်ထားသမျှနဲ့အကြီးကြီးလွဲကုန်ပြီ။အဲ့တော့ငါတို့အစီအစဉ်ကိုပြောင်းရလိုက်မယ်။ဒီတားကောင်လူပွဲမှာမိုးဒီနိုင်လဲငါတို့တက်ဘာကျိုးမှမရှိတော့ဘူးဆိုတော့မော်ဒီယာငါ့အတွက်သုံးမဝင်တော့ဘူးဒီတော့ဇော်ဆိုင်စကားကိုသူနေရာမှာခက်တရက်လိုက်ပြီတပည့်ကျော်များရဲ့မျက်နှာများကိုတူးချင်လိုက်ကြည့်လိုက်ပါတော့တယ်တပည့်တွေကဇော်ဆိုင်ရဲ့ဆက်လာမယ့်စကားကိုငန့်လင်နေကြတယ်က
Tiro Moria ngaru dwe ngamya chay teka ngaza pya dwa bi. Dikang zari bi ngaru yi taipwe ma pya pyaan sa taime lu ngaa song pya lai bi. Dabari ya mnyalong ni ka taipwe lu atan jara ni. Tui saare mnyalong miya taupa la jare. Kaoza pya du zosai kura ya mnyalong ni ale. Tutu cha cha ayang taupa ni re. Lakangu ya mnyalong ni ka amang cha taare akhan chay ma. Taya tali sa miya pa ma bi. Zosai ngaa sa bi. Minu ti taare taime. Tāgāng lūpūyā tīgīnī nīlē nā nāyikā sātēnbī, mnāpjā nīlē nā nāyitī tāmāt tārī. Āyrō tīnyā kū nāyitī, tīāyīmwē wīnīyā sālōng tāgāng mīyābū mīnū tāwēnbī, janā ngā sālōng mīhūpīlā. Sōsāng tūyā sīzīn tīkū tāpē jō ngāyā kū tīchā sāh mā jānīrē. Tāpē mīyā Nita tuye eema taagang lupwe dwe piensa nire. Tugu po si ka raife tana pita lu, maninya ka ati cha taicho si cho taabi pya paari. Amelai wusong gu tu wusen taabi, tamma jiza ngara gu akhaunga laabi ma pya de. Taagang lupwe ma pya inwena u dwe, jiza ngara da atong piugen pita re. Amelai taane da ye da saayi yeikha u teyu yaare. Inda ka khautan jala yaare. Winge wa, da ka ka si yong si taare. ตะก้าป่วนตัวเลยนี่ใช่เองเนี่ยกูเต้นเปียโนต่อไปยันนั่นเลยยังวันลาเลยปีนั้นน้าเขยลืมยูสูอันยูตมีเงี้ยลิมยาวิสเลชีเร่เจนซีเอ็นจีทูปองสกัดชินเน่เป็นหนุ่ยวินิอัลเป็นทายไม่มาลาลีเดอวันลาเลยตัวมาเอลีได้จ่อมายังทรงเจ้าเคลีเร่ที่สวยทาวารีน้ามาเซ็งเปียยังต้องเนี่ยนั่นสวยหัวสวยทายเขามายังทรงตะขวานเป็นหนุ่ยเขาสิตะเผยตีดามิสวยทายนี่เจ้าอันยังอ่อนตัวเลย ตัวมาแข็งเปลี่ยนไปมาลุงนี่ก็ทายเข็บไปแค่ไหนวันละเลยปีนั้นแค่เด็กเขาไปไล่เด้ตัวมาก็จะชาตัวมาป่าวนาเขยลุงมิวสุขังสาวเขาพอมูสายเต้าดีตัวตมิงเงี้ยอันนี้เรื่องจริงจริงจริงนี่จะเต้มูสุจอมาลีเส้นตัวเงี้ยเป็นเช่นเส้นตัวก็อันนี้เรื่องมูสุรู้เส้นนี้บ่าวมิเช่เพียงจะเองจีตัวสีพันธุ์สีรุ่นนี้ตาตัวตัวมีบุเร่เชื่อคู่ตัวมีอะไรเส้นตัวก็นุ่นยันลาป่าเลยนาเขยลาผิวผิวเลยเช่นนี้เลย ยังคงถูกด้านนี้เอาการยังวุ่นจะดอกลีกาวันนี้จะอุ้มหัวเด็กเชนซีเอ็นจีสกัดเสียงจังทมารีย่ารังก็จีรีก็จะเพียบเพียบปกเกย์เชื่อใจก็ตัวมาพงล้านนี่เลยเชนซีเอ็นจีจะปล่อยนี่ได้ยังยุ่งเนี่ยปกคงด้านนับพักกาอาจจะเซ็งลิมยาเสียพิลุนี่บารีตัวมาเอ็งเลเทมาพิวยังปวาร์ซาตะคู่กันทับีทุบปวาร์ซาก็ตัวจังเมลงเชนีบงกาอุยยาเชนสบวยกาวนารีอภิการลุไลลุตัวมาดันทวนนารี ข้าไรลูกมาจบจะตายลีแต่ไม่มาพูนอบยองตายยานาเปียวไปก้าวหนีเลยเช่นด้วยเงี้ยตัวมากูสกับยามาเปียวไปสู้ๆใส่ใจจีนี่เลยนี่แท้เจ้านี่ยากขลาบีนี่แท้กูตัดที่ปีไรเด้นี่แท้นิ่งเอาอะไรลองจีมันนี่เนี่ยพี่ยังกูงาตายเปียวไรยามละทัวร์ข้ามันนี่แท้ตัดที่วันลาบีข้างกูข้ายังเปียวไรเด้อ๋อเช่นด้วยไปเลยข้างงาจีจันอ่ะปุ๊บลุไรตาละอีเฮาเด้อเชื่อจีจันงาเราจีจันนี่กูติดชาเสสเสจีวาร์เร มาจ้างเลี้ยอยู่ลอยยาเลยเช่นด้วยไปเลยจีจันนี่ก็นิทัศน์ชูไปเสสเสจีไรเด้จีจันยังก้าจีว่ายังเต้าป่ามันนี่เว้ยงวยไม่ยังเพี้ยนเลยเฮ้ถ้าพาตัวเลยเช่นด้วยถ้ากางงวยจีจันนี่เว้ยเช่นด้วยนิทัศน์อันนี้ก็เลี้ยงยาสัตว์ตัวกะลาบีภาษาก็ลับพวานในเป็นลายไปรอตัวเนี่ยต้องเลี้ยดเนี่ยชุดโตอภิยาประตูมาไม่ติดสินี่เลยอภิกรายติดชาเทปไปไรจ้าพาจ้างเลยมีมันนี่เนี่ยรู้อัตลุอัตต้องอยู่เลย นี่แท้เขาเงียบอย่างไรเด้เช่นด้วยอนาคตเปลี่ยนสู่ตัวไปเช่นด้วยสูนี่เด้ตัวมันนี่แท้ในนิกาสวาดูชินิเกเรมาละตอนนี้มันนี่ลายยาไม่ตัวแบบนี้แต่ชาตายตะลิใส่ยายหนุ่มยาจีเวลีอะไรเจ้าคิดอยู่ใส่บ้านนี่แท้เอ๋บ้างเอาคิดอยู่ใส่ตรีไปเรื่อยๆนิ่งอยู่อ่ะข้างกัวจีสุจะมาเลยถ้าดูอย่างยังท้องสามีนี่แท้ตัวยังก็พยายามไม่รู้เรื่องกูอ่ะข้างอ่ะตัวตมีอับยูเซงกูจีสันอับปูร์ลูกข้างยาหน้าไม่พอ
Shindui dilo biobi nita go joka in twakwa tari. Apyama Shindui ngego saong ne du na uga, Shindui twala rane. Apo yo, Engji shita te chong bila chare. O, lasa tato, Shindui ga shuare go amyudami wa saong ne ma toye buo. Nita jikaba ete jizanu tatang chenzi, sisi yi te lai de. Ari nao ata chao ne kop yungo lui te te de. Jane siwa piu sita chu le awinne pepi, lui te u te ga lui lai de. Achei nui ga te yu yi gong saong tari. Nile na nai go xiao kebi. Ta gong lupu e tu moho, na ke tu ye gong yui che bui ga sa temi. Akao ne yuan lu jiru ga si che tari, towa go moudi ne nita go mata zebi, tamme iri a duen lupi lai lebi. Nita ne moudi a nai wa khen cha ma tori go lai toa ya ma pya de. So saan ta wun yu tari a mela iri a long joi yi pwem ya ga, nile sa na nai kere ga twa toa cha lebi. Da gong nu ye ta wun ma towa go ne jo ma la zi ye, chao len lupi ya ma pya de lu. Piang wei wei niyao ye long zong yi u le tang wei yu ya re. Piang wei wei niyao ka nao diyan ni le nanay a duin, ta ka ngu sha ang piyakya ya ma piyate. Na yi wa chen si ra ne moori ne ni ta ha, sha mo dore go wun cha vi. Turu a tau gu tau chakye chi ni sa pui pan nong sa lai cha re. Ay nao lu kwe bi, a me la yet ani ya si twa la ke cha pa ro de. Ni ta ji bu de ga shi go tango mo tang lai de. To a tai se ni ta li a shi ni re. Nita piao say benji a chika chao tong chi bo kana anayu ni chen pchete. Shaku chen di tamme a mela iri ya atuin, tana pya pao tamme cha ya deo. Ta chao moori le ta kango sha ma tui te bu lo, shu sa ya ma pchete. Nita say te togu te nga ma kien pchene re. Karai ta nyin ta te say ni chen ma, and yet a ku laro me lu te miya mi re. Ni le na nai kwe ka, sa twa la ke ra ka, shaku nyani saong je bi. Lepa nai ka nyani chao nai go nyong pya ni bi pchete. Majami amang tu laro ma pya baari. Tu ni ging a to wa dwi asa sa ta te. Trin wa kim ya gu pya taan la ke ro. Wa chi su su gu dwi ke yaari. Apu ngwe u san ji re ka. Te ma cha ti mi ka ma son toa chang ti ya lo. Takin jo takin sin. Chi ta na lo ne to wa gu lai shaari. Tabi me to wa ye chi ya piao ni re. To wa ka tu wa to ma ta yo to ba bi twa toa chen pya me. Pa chang le su ro wa bi yin chu ma. Si ni miya bi chan ni ke lu pya baari. Dilo soyen tamme ame kaang ka, di tenwa togo wiyang toara ka ti cha ni lebi. Toba ha pa chao alin salu tupi toa ha le. Tazong ta uga chao le lo lai lo miya la lo tu ta niya we mi re. Dilo ne ne ta ni na go tabi li la re ka, waro ya sa no ai jere ma, tozi pa na ya go tu tui ta re. Ti cha vi, toba go chao le lo lai chen pya me. Tu tu niya ma twa la ke re. Toba ka tu andi ya go ti ni lo, di niya go ta la o ma mo pa bu. Nita tani lelo bupi ni dori lepa ni alo atangye mohai ni bi. Tajau, piao say benji a chima nyani za saayan songpia lai bi, tenjao miya gao ka mi mui lai baari. Tua kai chitan jangya lo tana go maungte nga, lezi lai de. Liga ni chila no pie tutan la ni de, muti gu tui lai sha baari. Muti ka letapa miyao piya yin wun laare. Nita ye, ta gong sham tui hu he, atan jabi piao dora miyana gua. Nga aten dong lai bi me longwa u sham tui lo raha. Miyo, chi ni palo le. Pyo yi ne moudi ka temi po ni chi piya le piya wun thai lai de. Ni ta ka, nga ni le ka tenwa dore ma, wa chi pupu nui nui tui lu apai me sobi ro wun shaare kwa. Tabi me mien piyo talo we. To wa ka likane piyao toare. Moudi ka tu lue te ka kho piya ngu toyo bi, mi kya ne. Nui toa ne kho piya ngu ti taing tata wa saare. Ni ta ka tu ma pa la re, a me si tu pu gu pao bi moudi u bi re. Moudi ka an o han piya re. Piang bai gu nita ka dara ji piu zwa chui mui ni lu piya paari. Saba muti ye ngaa si makhae pao si cha le cha ta saba kwa. Muti ye tan tono ne chizu nita ya. Mindike yao cha pita re kao me le. Si makhae bu lu ngaa yong ji paari. Muti nita kambi re ta bu ushu bi ko bie ne du ka miin sha sa sa lai de. Akuma po bi a ya ta shi toa hen tu paari. Muti ka sa tao ye. Dinya ro ngaro atu shi nira po bi ro long chong me nita. Diyao ite ka jan diyao ka kien sao pi yong bo. Ni ba dong sha ya kate to wa ko. Du nya pa sha le apu be li. E yi wang e pi ro mene cha ma lan kwe cha ra bo. Ni ta ka tabo du lai te. Muti piora taba wa cha re. E. Ara du niyao tra po bi ro long chong ne muti. Pi ro ni ta ka piyo te ma piyo ten chen chen hen. Sa ka sa go piya lai te. Muti ka. Pi ro pa piya le ni te. Nga ni lai ka wa ai te ma. To zi pa na chi ya re tui ta re. Te pi ro ma te ngao muti. Hii, hou lula ni thai ya. Hou te mūti, ngā rake dwi gira. Mūti le tū kā mā. Arā su ngā le miyum pio piya me ni thai. Ngā ni le kā tō wātān cha lū lai te e kā.
สิ่งที่จีรีว่าวิทวิตาด้วยกันเลยที่ตอนนี้มาไม่ได้งานเพียงแต่ชาติสิ่งนั้นสิเนี่ยเว้ยลองจองยูทาร์ตุลิมยาลาโมดีแบบเช่นไหนมูนิตะอเมริกาเอริยาโกลองจองยูทาร์ตุลิกาแต่เป็นมีบอกาลินเซนตุยเทมาลีปีรอดูการลินเซนตะกุนิตะกุนิยามามันทูปีรออเชยมันเชพยาจายาระประตูมาลินเซนบอกาเซงเวมเชโบตุลมุพยานายมูนิตะเซวันซาตัวเองถ้าส่วนยูประตูพยานายมันเลยโมดี โมดีก็นิทัยมีกุมพี่นายมาบุตัวด้วยเทมาเสียสอสายงูยังมีลูกพี่เด้ทวิเมตุทูด้วยกุพยาวไหลเด้เสียสอสายส่วนเลยตัวกุตีปีเมลุเทมยังมีลูกพี่เด้งาเล็ดเด้มาพี่ว่าจะพูนิดเด้ดูดูเรื่องดีจีจีท่าจาราบ่ที่เอริยาก้างารุนักเข้ไปเอริยาบ่ดูตากุรับประตูมามันเล่าจังเสียบ่กว่านิทัยเล่กางยิบยาไหลเด้โมดียาประตูพี่มากุขยี้ตบบ่เปล่าไหลเด้ลูนิทัยด้วยมีลูกพี่ไป ซาดาบีย์ย่าหาอามาตุเนตุอินยาลาเร่นี่เก่งอาบิลวานิลูปูไอเนบิเมเล่ย่าเชยมาโตยตบาวะฉันใส่เสื้อผ้าลาเร่โมดีเทมิโกทัดดูบีอันวิตันเนลียงปูยาสิไลเต้โมดีนี่เลกาตุโกจีซันลาบีเร่เชนตุยเงยอัลลาเดียโกจิมวังกันพันนี่เร่นี่จะโมดีเอสการิโกนาทังปีไลเต้นี่เก่งอาเชนตุยเงยอัลลาเดียโกตุเลปยันตุยเงยที่กามาลีลาเดลูอติเมปิวมีเร่ เช่นตัวจางพี่เนี่ยโมดีก็นิทานเรื่องจริงเลยแต่กังโมดียังมีนาการจีเลนต่างปานนี่เลยเชียร์ตัวจางก็พี่ยังตัวรู้ยัตบ่าวว่าเป็นพี่เมย์นิทานโมดีเอสก้าก็น่าท้อนนี่เองเชียร์เรื่องพี่ยังก็ตรียาลาเร่ตัวกูจะลองเล่าเรื่องนี้เลยพี่ยังก็พิจารณาลูกพี่นี่เลยนิทานจางก็สาธุก็สงสารท้าวแลนนี่เจมพี่ปารีพาเลสุรอนาบราอยู่อันตรายชูพี่เจมันลาพี่สงนี่ลูกพี่ปารีถ้าเป็นนาเคจีอยู่มาเลยมันตีลายมันตีผ่าตา เอ็งมุ่ยจะวัดดูพี่สาวนี่เลยนับรายวันเลยนักเขียนว่าก็นั่นหมายความว่าวีเลยทุกวันในวันจ้ามาตอนแรกเงี้ยตะคุดาชีเลยพี่ยังพี่บุเลยแต่แม่วุ้นบริเวณกันแล้วก็หนูก็เข้าใจลูกว่าพี่เชื่ออะไรเนี่ยนับรายวันตาจะชอบพี่สาวนี่ก็แต่แม่วุ้นบริเวณช่างมีอะไรลูกนี่ถ้าตานี่เอาเองก็ยังเป็นยามมาชอบคนนี้เลยแต่พี่ไม่อาศัยนับพี่นี่ด่ากันอันอ้อไปยังไม่เราจะเช็คกันหรอเขมยังแต่แม่วุ้นบริเวณ ทุกการจีกับพี่พี่ยังก็สกายยังจังอยู่อ่ะพี่พี่ยังพี่พี่ร่างกายเราทุกเขมแต่แม่วันบริจีก็แล้วก็หนูป้าใส่มือในกำเขาไปเต็งเกวมือเกวแต่แม่วันบริจีเดือดสุดเลยเต็งเกวมือเกวแต่แม่วันบริจีเลยใจเบิกก็แต่แม่วันบริจีก็ใกล้เคียงเราอีอาจีมาลายลูมาจะเส้นพียงเลยตัวเลยแต่แม่วันบริจีก็สุดเลยอากาศมาเคียงกันก็แต่แม่ลูกพี่เป็นแม่อากาศเคียงวิเศษเส้นพียงเลยลาย เต็งเกวินเปลี่ยนไปเต็งเกวินเปลี่ยนก็ลู่ตัวก็เช่นนั้นแหละต่างตรงแต่ละลู่แต่ละเส้นตัวก็เลยเช่นนั้นแหละต่างตรงเลยสิเลยลู่ตัวก็สาตรงยิ่งแล้วก็วินเปลี่ยนมือเกวก็อาศัยมาจากเอียจีมาลาเดเดลู่สุดท้ายตัวก็นายอยู่ในเนื้อวินเปลี่ยนมาก็ดูเว้นตาแต่แม่วินเปลี่ยนตาสีอะไรจะเนื้อวินเปลี่ยนมือในรูปก็นายอยู่บนมือเลยบุอุ้งสูบไปบินยิ่งสาตัยใครมาตาอันนั้นยาลีมาพี่ไปนี่เธอตัวก็บ้ามานู่นท่าตัวเอง โมริกาตัวก็เล่นคอนเทนต์เฉพาะไปนี่ถ้าก็โมริโก้เล่นจริงเลยด้วยโมริกาตอนนั้นก็ปกพยายามช่วงนี้มีอาเป็นเล่นยูทูบอะไรนี่ถ้าตัวยันตอนนั้นก็เต้นกันเลยไปโมดีนยอมพยายามไปก็เล่นไปอยู่เชิงเวทอะไรเด้โมริกาในถ้าก็นี่ถ้าตัวว่ามันห้องลับปุ๊บแต่ชาตายจีมีอาลาไปชีดันเป็นเลยเราชาปองอาเมียนเลยช่วงโมจีอาลูกก็ตัวเลยไม่จีจะกังหาช่วงโมนามาคงจะไปอยู่เล็กในปีถัดตัวเลย นี่ถ้าย้อนโมดีบ้านมีตัวลายยาเลยโมดีทุ่ดระว่าจีน่ากูอภิไลเดนี่ถ้าเล่าอย่างตาดีเลยโมดีตรีทามันไล่เนี่ยโมริกาตามไม่อยากบุพีไล่ตัววะเดโมดีเอซีเทมาทุ่ดระว่ากาแต่ช้าลุมยากูทุกข์ขับไปมาสู้โลอดีตเจตยังไล่ตัวเจมเจเดยังไล่เดโมดีช่วงนั้นมาจะเสียอามาอุเทมาพี่กูตัวเลยนี่ถ้าเทมิโตะจะช่างหัวชูบีอามาอุเทกูดูเหมือนไล่ตัวเลยตัวโมดีตัวสู้ยังลุบเจเด ตอนเดิมมาเดินไล่วันตัวแรกกันเทนชูตัวจีเทโกชาวตัวแรกอ่ะเป็นจิมยาเลยมาเทมิโตะก็กันทายนี่แท้โมริโกออกขอชาวเพื่อนในบารีโมริโมริเปลี่ยนทุ่นแต่ไม่ใจเอานี่แท้โมริเอ็ดว่าสู้ยังยาวีทัวร์ไกด์คันแล้วมาตะปูแต่หนุ่ยโมริเอ็ดอดันนี่ก็จะไล่ชาวบารีนี่แท้ตั้งนั่งก็มองยังเดินไล่ไปทุ่นแต่ใจอยากกูปีตัวแรกอ่ะตัวตอนไล่เด็กกามานี่แท้โมริโอ ตัวใหญ่เดมาเลจานี่เอาตัวลายชาวอะไรอ่ะเป็นมีอาจารย์มาเองไม่จีบีตัวตัวเราคนนี้ทำมีตัวลายยาเลยฮะ
วันเปลี่ยนเมจิเนต้าเชื่อว่าพี่จะเข้าในใจอาจจะเมจิก็เลี้ยงลงเลยเนต้าเปลี่ยนลงในใจจีรวยตัวเลยอาจจะเมจิเลยตัวเลยอุดตัวเป็นพี่ก็ตัวเลยเนต้าทุกวันเปลี่ยนเมจิน่ากูสมัยเปล่าตัวเองเดี๋ยวเลี้ยงจานี่มูดีแทนพี่เลยตัวเลยมูดีอาจจะน่ากูเลือดพักกันทายสั่งเงินสั่งเงินพี่นี่เลยเลยเป็นมาใกล้แข่งยาลูตัวเมียเอาตัวเป็นตัวนี่เลยมูดีเอ็มยังลงในกามยองจีนายเนี่ยมูยาลูพี่นี่เลยบี แต่คนถามเปล่าตัวไหนเนี่ยเสียสัตว์มูรีเอ็มไม่เป็นมาตั้งแต่โน้ตเองขัดตัวเยอะๆอย่างอัตตาตัวอะไรมูรีอาซาปัตมาเปล่าเลยอัตตังกามเด็กเว็บบ้าบุสั่นลูดานี่แท้จามีเลยมูรีก็ตัวยองจียาเลยตัวก็มีตัวยาลูแต่นั่งกูเอาใส่กันทางเก็บเอาไหมแต่นั่งมูรีเอ็มละมาตีเอ็ดที่สกันทับไปตีตานี่เลยไม่สวยลูที่ยาเลยตัวก็ตัวก็ตัดเปล่าตัวเก่งจังตาเปล่าไปนี่จะมูรีเอ็มจังตาป่วยนี่เรียนลงหนุ่ยก็ไปไปเลยเด้ ถูกไหมตัวนั่นเองก็เข้าวุ้ยมาวันเปลี่ยนอุตังวิ่งเอาหลายมูดีวันเปลี่ยนใกล้แข่งยาลุตีเลยบีที่พิจารณาการปฏิเดโมบุสอสัยปูป้าสัยวางกูมีสังทูพิจารณาชาบุอควินยี่เตียยาตัวมีเพื่อใจสอสัยงาตัวเย่ตัวเป็นมูดีตัวเลสานเชียนอควินทั้งกูเต็งจะตั้งโซลีมาเพื่อไปนี่เธอส่งเพื่ออะไรเจมูดีกูตัดเพื่อตัวเรื่องเปลี่ยนกูอเมียพันปีมาตาทูพิจารณาจีกูหันด้านในมีหกบาลา วันเปลี่ยนเมจิก็ไล่ชายอันตัวตัวแต่แม่วันเปลี่ยนบอกว่ากูเปลี่ยนเลยมาตาเพียงไหมถ้าจังมูรีเอเล็บมาตัวเรกูตัวนั้นใช่ไรเด้ตัวนี้นั่งกับตัวยาเสกกูเปลี่ยนเลยสิเด้เจ้าอยู่มาจีก้าเชลียสันตันลาเร่เชื่อเลสเจ้าเปลี่ยนทัวร์ลาบีกุยกงเน่เล็บยูสันทัวร์ลาเร่ขณะกูอันนั้นนัตตาอย่างมวยเมียนูปอทัวร์ลาเร่ตัวพี่พี่ส่งเน่แต่แม่วันเปลี่ยนจะกางเพียกกูเปลี่ยนเลยตัวบีเล็บยูสันบีอุกางกูมาไรเด้ปีน้า จ้างมาพ่อยาวันเปลี่ยนอุตังจีทับบอลลาวาโดดิชามูโดดกุญแจเล่าชายงกันแต่เมียพี่ล้วนแต่เมียหัวหน้าเตะเตะดีหน้าเตะเตะจานี่ยารีนี่แท้แต่แม่วันเปลี่ยนจะกางเพียบจ้างเลยปีน้าอันนั้นแค่อายุนูจานลาวารีตัวยาวได้เนียเย่แทบไปลีเตียงเชมาตัวนี้นั้นสู้ๆชาบีแต่เป็นเงี้ยมียาชงเงี้ยมียาโกคงเปลี่ยนเย่ทุนี้โกเลี้ยมียาพี่ตัวลายบารีด้วยบารีตัวนี้นั่งกางเป็นเงี้ยจีจะเป็นเอาไปมาเลี้ยงเปลี่ยนลานี่เจมี อภินเชยมาลุดยาวตัวใหญ่เทเลจากตีส่งในบารีทุลุอาเลมูดีนี่ดูอันวัตถุแหลมปีตีส่งในอันเปียเบยันลงหนึ่งกับพิวทัลลงในเดอเอาไปกางนาคาเลเบมาวันเปลี่ยนใกล้แข่งยาบีตัวเรียมีมากางทว่าจานในเจมิมเชเดนี่จะเป็นบอกรุ่นจีไรเดอภินแท้กว่าสองมาเล่นเซนชินีรักตัวยาบารีตีส่งตัวกาในแท้ดูลงจงยิ่งกูตั้งอยู่ยาเร่กินตมาเป็นเชเดนี่จะทุลุกูสันตจีเร่อายุจูเรลักษณะมันตัวยาว ที่เราส่งให้ทุลุอาเล่นเสียงเบามาเปลี่ยวจากเจมอบุอากูอัตตาเดจิสันลาเจมิมเพียเลยไหมโมดีมาตีกิงอาเปลี่ยวตัวเกเรอเมลัยเอริยากูลงจอยตาวันยูยาตัวฮะคุณผู้ชมไม่อยากให้อากูมาเสียงอะไรตัวเลยตัวบ้าจ้าอากูอยากไปมาวันเปลี่ยนใกล้แข่งยาเจมเพียมาเลยแต่ไปรอเชื่อว่าวิ่งด้วยเจมเชียวคิดถึงมากันละกันกูไม่เป็นในเราเด็ดตัวกันเอามาคอยอยู่เป็นสนามเจนนาเพียไหมตัวอาเอาอยากได้กามาอันนี้เช้าเมียนี่เด็ดตัวหอ มาเจอมาเจอยันตุเย่ไกลแค่แข่งยันเจนดาพี่ไหมลิ้นเสบกับเกณฑ์ตมากูอเมย์เป็นไหนตัวปนิยอชิมาเลยอาการพอมูซานเองมูซูกางสองเลี้ยวตาชิเลยไหมมูซูกางสองมีอะไรมาอาณาอาชีสองกางสองสายพี่เจเจเนตองกับพี่นายเจมิเชบุบาลุเลสุรอเมย์ไลเอริยากูตั้งแต่ปีทันตัวกางสองสายลิ้นเสบมีอาชีเมริยากูตีนายตัวเลยสองสายไหมเกณฑ์ตมาเอตันยากาวันเปลี่ยนเลี้ยมยูไกลแค่ยาอาลุงกูชงงตงแต่จีเรกาฮะ ถ้าส่งยินสงสัยงาติงเกวมิวเกวแต่แม่วันเปลี่ยนยาละทีนี้มาในแท็กอาคังพอมูซากูบ้าจังเทมาดุยตะเลสุรออาคังว่าในแท็กกูแต่แม่วันเปลี่ยนกูอตีเปียแต่ไหนเนี่ยวิจิจังงาเราเทไปไล่ตาจังเพื่อเดอาคังตาวันเปลี่ยนพี่นี่ว่ากาตู้ตีดเวนตู้ตู้เล่ยเหมือนเทมบุนี่แท็กด้วยมาสวิสวาพี่นี่จังทุกคนเชื่อเนี่ยเดอร่างการอพี่ยังกูอารมณ์ดูเวสโซกายันเจนยูเดแต่แม่วันเปลี่ยนฮะเขมยังพี่บี มูริโกใกล้แต่ตัวเลยแต่แม่วันเปลี่ยนก็ไม่ยอมพี่ในเจมิมพี่เจ้ไอ้ยังมาดูบ้าบุพี่ยังกูตัวใหญ่เนาะพี่จะคู่กูตีไหนไหมนี่แท้แต่เป็นบอกกูตัวแต่ตัวเลยเล่นเสียงบอกยาวเท่ากันแล้วในมีแต่ช่างกูตัวใหญ่ถ้าเนี่ยจะไปยันเที่ยวลาเจมพี่เลยไหมตัวแล้วในจะมีกูช่วยจะชาร์จไปกูเอาเพื่อนไปลงไล่บาร์เราดิแต่สุดท้ายมานี่แท้แต่แม่วันเปลี่ยนบอกว่ามาลู่พี่กูเปลี่ยนตัวเองเปลี่ยนเลยไรเด้ปองมันใจมาหอบไปเอชเ
မျိုးကွဲတမန်ဝန်ပလီကောင်ကလင်းစင်မှာကင်းသမားတွေကိုစက်ပြီးရန်ရှာလိမ့်မယ်လို့သူတွေးဆမိလို့ဖြစ်တယ်။နေတဲ့စန့်ကျင်ဘက်ကိုနောက်ထင်အချက်ပြမိအဖွင့်ပိတ်လုံးလိုက်ပြန်ပါတယ်။ညင်တန်းလျက်ပင်နေတဲ့တွင်အဖေရသွားတယ်။သူလင်းစင်ပေါ်မှာအမြန်ပြန်ဆင်းလာပြီးတေဆုံးနေတဲ့ကင်းသမားရဲ့လက်မောင်းကိုလှမ်းချလိုက်ပါတယ်။လက်မောင်းမှာတန်းနဲ့လက်ချက်ချေခတ်ထားတဲ့စင်းမြင့်အမှတ်သားက
tuha, lana met ujen taipure. Tosinga so sai the bed la mama. Tanan na let jetty katari seeming utu yarago tu mamire. Daso in shimmy. So sai also gum ho dek in the ma, takayajin pianine. So sai at the bake in the marica. So sai with the man will believe mantini javi so in yo, to go naikayo. Eh? So sai at the bake in the maricayo. You go at the man will believe rivela. Throw the drip, bubong chansi, chansimela. Nita is only the kin the maya duizarego gilipi. Tikin the maka moody a yet that can yarabe. Duizar the children chow navy. Tu titaraga kin the master niao shire. So sai also manga yau pide. Jaconiaga the chato. Moso also gwem ya mata, pime. A good day young wimply a kai can yalu tis only be soro. Jan chow yau yet them yard so yin the abbey. Nita do yen go shoo shy mire. A young Zaka lagangorego do in Dwabi, the man will believe a wangu pian le Dwabian Marodi. Do the challenge and she may tenet Beko tone to Peter Dari. Nyaususu a yasigo Peter Lagaya, a dolly Dami Reka, Nita Yamatisa Tema, and the genetical satin we out lava dodi. Nita Pilani de she to you tema, the net and the channel at 2 meter point, Nindu Laya Badodi. Nita Lule Nyabago, Denshang Lechanayari. A pen boom yaja, nita lane to at Tawari. Nita nison jarro don ye a quay go pika like day. Then at the maka do go, Wimberly to call a man nip ya catching, piame. Chiza nita bonko ni day, jarro ye a bopia, jar dago timanka, pogane, mipuentare. Nita go pika ne duma, the ude piam do babu. Gilaya lanzang madulo, nita at a local man like jam pia day. Majami dodo than the two jarling jarry. Chita say say more a nison than at the marica. Don't you tat Nima Mobabu? Chi dam yaka anani la lili, Pianja dolly pide, the boar or lupian la jemme. Tri tajahi, Linsen donga rojago gaita dora, ti wimbly gome nima. Gonaga de somuma roja pime. Mosoriga rojai alango mutrike javi piabari. E, adita tapie. A conga, gogo shamu lie. A de pielu pio tapita. Biro conga narum, which is a tepe tarabi, ti on tapie. Mimi a cargo you need a jot don't tell. Why am I so large in Piame? Nita Talum Piapu. The Ganuga, Naka Moso Jomia Piade. The Nabia Janjambi, again Bathurle Piabari. Do Talaye, Naka Mosumia Dampilon like day. Jesus Niga. Do go go Powen Dwalime. Do Bila Shajire. And now better day ma gongs on shire. Linchayama Piade. Tabby met a sensual lutan at the mark of Yemet Chain Yuegui. Be the Lule Pianine. Then at the maga and his own tonga soro, do links any jama, the cham of the chatty man, I nay. Need a peep up a navy. Yabaka down than a yam, peepaka, suchong tongue, a car gray mani, eh? A chat the pinji to bingo shao yam, a dolly pia ome. Binny's in, pikewa ka, gandhi yata. Now song top out ga, pensi, long badgy, mara, injin binji today. Need a injin pinne, jado a qua wigo say ne, kamanga, petra ye hampian like barry. Do jama, mosu tonga y anama. Losha than Tubbo Larry. Nita, count what you like day. Moso don't oo an alma. We believe you the car. Mampi that big and hangy piano jim chabari. Moso don't salon car. To Wimberley go than a net letting jarry. Nita, to a queen you go lenum cambe. In jim binji ten licking a bead on like day. In jim binji rega, the bin at the bin nickasa. Saving ten money, bounty lo to dwell. Don't you say cha ya, gavari. To ten mosum ya da balava gali. Tuga now that Limia Mupia lays on Idala. Now day. A lin low loop you to a library. In Jimpinji a pensi go a cargo as you like be. Nita Mosumia go lanji like day. Mosuruga gonaga, mampi ni day. Wimbley nago like to a javi. Eh, Nita, a kuma says ami eh. Gonaga do get in to ma. A few young Wimbley resoro. Bibi and paper. Do Bibi and dress a putare. A man on Nita to Mosu Tonyago. A day we yak daikai nai mari. To say ma pia me mo so re, bido ka me yao se jen lo shang re ni jen pia pari. To a tana pia pia kate mo so ga so sang ye, tabe mia ma ho ba u,
จะจ้าตัวนาเกลือมิวสุโมโซมีอาตาพิจารกุตุตินิบาโดดิถ้าเจ้ายังไม่มุ่งไปสั่งได้ในจันทร์นี่ถ้าเชื่อมีวิญญาณตัวสูงยิ่งใจวันตัวไปวิญญาณจ้าสิยังตัวเต็มไปยังนี่ถ้าโมโซรู้ทว่าตัวยาบกุปีไล่ตัวจ่ายโมโซต้องยังกับผู้ยังวุ่นเปลี่ยกุไม่เต็มไปไล่ชาในใจโมโซต้องยังกับเลวิงกับเต็มได้ใครบาโดดิโมโซต้องกับนี่ถ้าด่านในที่ใกล้ใจอันนี้ส่งพี่เอาใกล้ใกล้เลยเด้ โมโซต้องกับนี่ถ้าด่านในที่ใกล้ใจอันนี้ส่งพี่เอาใกล้ใกล้เลยเด้โมโซรู้กับเลี้ยงง่ายมีรากาเดจ้าวนี่ถ้าอยากจีมาเรกูเรจีเพี้ยเว้ยใกล้ขยันราจ้าวตั้งแต่เดจ้าลู่เดจ้าลุ่นเซงกูมาเรนายยังมาโดนในมัทนาในบีเม่จันเดียวกับเราตั้งแต่กูไกลปีตั้งแต่กูเพี้ยขยันเชิงเวนีบาโดเด้น้าเอาทูลู่แทนพี่วันตัวปีตั้งแต่กูสวยลู่ไล่ปีรอจ้าวมาพยาละก้าวเหยื่อวันเปลี่ยนเป็นเศรษฐีกูทูลู่เย่ยันน่าอันนี้พี่เพี้ยก้าเ
ပြီးကြတယ်အဲ့နောက်လူများကြကြံရတဲ့တနင်္လာကိုကောက်ယူပြီးထပ်ပြီးသွားသူများနာကိုပြေးလိုက်သွားပြီးတော့ရှေ့မှာပြည့်ရလိုက်ပါတော့တယ်နေထရရဲ့မိမျက်မှုကိုမရှင်းနိုင်တဲ့မိုးစိုးနှစ်ယောက်ကသူတို့ရဲ့အရှိမပြည့်ရနေတဲ့တမန်ဝင်ပလူကြီးအကြောင်းကိုကြောက်အံ့နေကြည့်နေပါတော့တယ်တနင်္လာကိုစုကင်ထားတဲ့တမန်ဝင်ပလူကြီးကထိုးမိုးစိုးနှစ်ဦးရဲ့ရှေ့ကိုတနင်္လာကိုပြစ်ချပေးလိုက်တယ်မိုးစို
ตัวนี้ถ้าแม่ไม่ติดจ้าวตั้งแต่ไม่ว่าเปลี่ยนจีโลตาตีท่าจ่ายนี่กูแต่เนี่ยเปลี่ยนไปวงเงินทุนยามาปีถ้าเปลี่ยนกว่าตัวเลยโมโซนั่นอุลเลยนี่ถ้าตัวลีมาตั้งแต่เดียวก็อยู่กับตัวที่ต้องเปลี่ยนไปถ้าตัวจ่ายบาร์ดอดี ตัวตัวอย่างเล่นจ้ามาที่จ้าบ้ามูที่เอลังอุตุจ้าอย่าเอามาพิจารณาดอดีประเดี๋ยวเช่นน้อยจะได้มาในจมารุยชนิกานี้อากูตันเซปิเกเรย์สั่นเลียกันสักกูตันเซปิทอมาพิจารณ์อากูลมีอาบินาเสนอตัวเลยจีซุมยาจีเดมาร์เช่น